是啥来着？买那个？好，是啥来着？好，不是高音的啥？好，好，阿拉外面娃娃，我也上我家的面就是娃哎，你们今天配个啥 guest speaker 咯？那套那什么 math scholarship 呢？啊 ，research category 嘛，也是的 delegate 啊，别的，那伊先拿这个配个啥吧先？มาเร็วกัสปิกามาอินโฟเชอรี่เซเชลิมสตาร์กิมาวายาสมอะคาเดมีเออินโทรลีกูนี่มาสไลด์ดีในเดชเชฟวิชิมาเวายาสมอะคาเดมีสูยออนไลน์ private business language school ตะคูဖြစ်ပါတယ်ဒီမှာတော့ Wireless Home Academy မှာအခုလက်ရှိဖွင့်နေတဲ့ online class တွေကတော့6ခုရှိပါတယ် Thai နဲ့ပတ်သက်တဲ့ class တွေရယ်ပြီးတော့ English စာနဲ့ပတ်သက်တဲ့ class တွေရယ် English စာမှာဆိုရင်လည်းကိုယ့်ရဲ့ level အလိုက်ကိုညီပြီးတက်လို့ရ class တွေရှိမယ်ပြီးတော့ IELTS ကိုအခုမှစတင်မယ်အဲလူရဲ့အတွက် IELTS Foundation class ရယ်ပြီးတော့ IELTS Preparation class ရယ်နဲ့ Flight Attendant Career Preparation class တွေရှိပါတယ် Study abroad နဲ့ပတ်သက်ပြီးသိချင်တဲ့သူတွေအတွက်လဲ Wireless Home Academy က Free Counseling Session နေနဲ့အဲပြီးတော့ student တွေက admission process တွေကိုပုံမူလဲကွာဆိုပြီးတော့free counseling session နေယူပေးရဲအဲပြီးတော့အလို visa နဲ့ documentation တွေအတွက်လဲအဲတာဝန်ယူပြီးတော့ကူညီဆောင်ရပေးပါတယ်ဒီအညီမတို့ partnership university ဆိုရင် Thai မှာဆိုရင် AIHM ရှိရဲ Joseph Thandi college ရှိရဲပြီးတော့ Bangkok University ရဲ့ Stanford International University ရဲ့ဆိုပြီးရှိပါတယ် Singapore မှာဆိုရင် AMIT Global Institute နဲ့ NDIS Institute ဆိုပြီးနှစ်ကျောင်းရှိပါတယ်တော့ Wireless Home Academy online class တဲ့ပဲတက်ချင်နေဖြစ်ဖြစ် study abroad နဲ့ပတ်သက်ပြီးတော့ဆက်သွယ်ချင်နေဆိုရင်ဒီ email နှစ်ခုကို၎င်းဒါမှမဟုတ်ညီမအခုပြောခဲ့ဟိုက်တဲ့ပို့ပြီးတော့ detail ဆက်ကြတည်ခြင်း website ထဲကို၎င်းဒီဖုန်းနံပါတ်တွေကိုလည်းရုံးချင်အတွင်းမှာဆက်သွယ်လို့ရပါတယ်ဒီ Wireless Home Academy ရဲ့ social media account တွေဖြစ်တဲ့ Facebook, LinkedIn, Twitter, Instagram, Sasha account တွေမှာလည်း Wireless Home Academy အကြောင်းပုံမူလေ့လာလို့ရပါတယ်ဟုတ်ဒီမှာကတော့ Wireless Home Academy intro session ရတော့ဒီလောက်ပါပဲဟုတ်အဲ့ဆိုဒီမှာဆက်လို့ရပါပြီเนาะဒီမှာ screen လေးအရင်ရှင်းမယ်နော်ဟုတ်အားလုံးပဲမင်္ဂလာပါအမကတော့math scholarship ကို2020မှာရရှိခဲ့တဲ့ awardee တဦးဖြစ်ပါတယ်အမကတော့လက်ရှိmaster student ဖြစ်ပြီးတော့ကြတော့တောဟိုကူ university မှာ advanced fluid machinery system laboratory မှာ master first year student အနေနဲ့တက်ရောက်နေရပါတော့เนาะအခုဒီနေ့ကတော့အမက math scholarship နဲ့ပတ်သက်ပြီးတော့ဘာတွေကိုကပူကြိုးပြီးတော့လေ့လာတဲ့ ਨੇ tips တွေရယ်ဘယ်လိုရှောက်ရမလဲဆိုတဲ့ဟာတွေကိုရှင်းပြပေးတော့မှာဖြစ်ပါတယ်။အဲအရင်ဦးဆုံးပေါ့နော် math scholarship မှာဘယ်လိုမျိုး category တွေရှိလဲဆိုရင်သူက category general အဖြစ်၄ခုရှိရယ်ပေါ့နော် research student ရယ် undergraduate student category ရယ် college of technology ရယ် specialized trainee ဆိုပြီးတော့၄ခုရှိရယ်ပေါ့နော်အဲ့ထဲမှာမှာဒီနေ့အမကကြတော့ research student category အောက်ကနေပြီးတော့ပြောသွားမှာဖြစ်ပါတယ်။ research student ဟိုရှိဆက်မသွားခင်ပါဘောเนาะ research student လို့ပြောထားတဲ့အတွက်ကြောင့်မလို့အမတို့ကဒီရဲ့ category ကနေလျှောက်လိုက်ပြီးဆိုတာ ਨੇ ဒါကဒီ master အတွက်လည်းမဟုတ်သလို phd အတွက်လည်းမဟုတ်သေးပါဘူးဘောเนาะ degree တစ်ခုခုအတွက်လျှောက်တာမဟုတ်သေးပဲ ਨੇ current အရာ research နှစ်နှစ်အတွက်ပေးတဲ့ scholarship အောက်ကနေလျှောက်တာဘောเนาะအဲ့ဒီနှစ်နှစ်အတွင်းမှာမှအမတို့ကကိုယ့်ရဲ့ professor တို့မဟုတ်ကျောင်းပေါ်မူတည်ပြီးတော့ entrance exam တွေဖြင်းရင်းနဲ့ကိုသွားခြင်းနဲ့ master တို့မဟုတ် phd ကိုဆက်ပြီးတော့ join နာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ကြမှာမှ entrance exam တွေအောင်ပြီးသွားကြကြမှာ master နဲ့ phd ဖြစ်သွားမှာပေါ့နော်အဲ့ပြီးတော့ကြတော့
นาวพี่ก็บอกเนาะบะลุမျိုးชอบอ่ะมั้ยนีแล2คู่ရှိเลยဆိုရင်သူက embassy recommendation เนี่ย university recommendation ဆိုပြီးတော့ category နောက်ထပ်2คู่ထပ်ခွဲထားရဲ့ပေါ့เนาะ research student category အောက်မှာမှာအဲ့မှာသူ့မှာဘာတွေပါမလဲဆိုရင် embassy လမ်းကြောင်းပေါ့เนาะတန်ရုံးကနေရှောက်မယ်ဆိုရင်အမားတို့ကပထမဆုံး founding ရမယ် documentation step ရှိမယ်ဒုတိယအနေနဲ့ကတော့မာဂျာရဲ့ရေးဖြည့်စာမေးပွဲနဲ့ interview ရှိမယ်နောက်ပြီး next step တစ်ခုအနေနဲ့ကတော့တန်ရုံးရေးဖြည့်စာမေးပွဲနဲ့တန်ရုံး interview စာမေးပွဲဆိုပြီးရှိမယ်ပေါ့เนาะအဲ့ဒါကတော့တန်ရုံးကနေလျှောက်တဲ့ဟာပေါ့เนาะတက္ကသိုလ်ကနေပြီးတော့သူတို့ဒီဂျပန်မှာရှိနေတဲ့တက္ကသိုလ်တွေကနေလျှောက်တဲ့ဟာကတော့အမားတို့ကဒါသူ့ရဲ့ university ကချမှတ်ထားတဲ့ guideline တွေရဲ့အောက်ကနေသွားမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဟာတွေကတော့ကိုယ်တကယ်လို့စိတ်ဝင်စားတဲ့အကြောင်းရှိရဆိုရင်အဲ့ဒီအကြောင်းရဲ့ website ကနေပြီးတော့သွားပြီးတော့ကိုယ်က check လုပ်ပြီးတော့guideline တွေကိုရှာဖတ်တာပဲဖြစ်စေဒါမှမဟုတ်ရင်ကိုယ်နဲ့အကျွမ်းတဝင်ရှိပြီးဒါ professor ရှိခဲ့ရင်လည်းတို့နားကနေပြီးတော့မေးပြီးတော့သွားနိုင်ပါတယ်ပေါ့နော်အမအနေနဲ့ကတော့ဒီနေ့ကတော့တန်ရုံးကနေပြီးတော့ဘယ်လိုမျိုးပေါ့နော်ရှောက်ရမယ်ဆိုတဲ့ step တွေကိုပြောသွားပေးပါပါအရင်ဆုံးပေါ့နော်တန်ရုံးကနေပြီးတော့ရှောက်ရမယ်ဆိုရင်တော်တော်များများမေးကြတာကကြတော့ဒီတန်ရုံးရေးဖြည့်တော့interview ရောမအောင်သေးဘူးပေါ့เนาะတန်ရုံးအဆင့်မအောင်သေးဘူးမအောင်သေးပေမဲ့ကိုကကြိုပြီးတော့ကြတော့ဒီ supervisor ပေါ့เนาะကိုဟိုဒီ master life ပဲဖြစ်စေ research life ပဲဖြစ်စေ phd life ပဲဖြစ်စေပေါ့เนาะအဲ့ဒီမှာကိုဒီ supervise လုပ်ပေးနိုင်မယ် professor ကိုရှာထားတင်လာပေါ့เนาะအဲ့ဒါကိုကျိုးမေးတဲ့လူများရယ်ပေါ့နော်အဲ့ဟာကတကယ်တော့ mass scholarship ကနေတော့အဲ့လိုမျိုးကြိုးရှာဖို့တော့မပြောထားဘူးပေါ့နော်ဒါပေမဲ့တော်တော်များများကကြတော့မြန်မာအကြောင်းသားတော်တော်များများကြိုးရှာကြရယ်ဆိုတာဘာဖြစ်လို့လဲဆိုတော့တကယ်လို့တန်ရုံးရေးဖြည့်ကိုတန်ရုံး interview အောင်ပြီးသွားတဲ့အခါမှာပေါ့နော်ဟိုဒီ supervisor ဆီကနေပြီးတော့ acceptance letter ဆိုပြီးတောင်းရတယ်ပေါ့နော်အဲ့လိုတောင်းတဲ့အချိန်မှာအမတို့ကအချိန်တစ်ခုအနေနဲ့ကြိုးပြီးတော့ကိုကတည်ကြခြင်းနဲ့အတွက်ကြောင့်မလို့acceptance letter ရတာနောက်မကြမှာဆိုတဲ့နောက်ကြမှာဆိုနေတဲ့အတွက်ကြောင့်မလို့ဒါကြိုးပြီးတော့လျှောက်ထားရင်တော့ပို့ပြီးတော့ safe ဖြစ်မယ်ဆိုတဲ့ရွယ်ချက်နဲ့လျှောက်တဲ့သူများတာပေါ့နော်ဒါပေမဲ့သူကကြိုးပြီးတော့လျှောက်ရမယ်လို့တော့ပြောမထားဘူးအဲ့တော့ဒါကကြိုးမလျှောက်လဲကိစ္စတော့မရှိဘူးပေါ့နော်ပြီးရင်ဒီပထမဦးဆုံးအဲ့ရှာရမယ်ဆိုတာနဲ့ကိုကဒီဘယ်လိုမျိုးနီးလန်းနေနဲ့ဒီကိုရဲ့ supervisor ကိုရှာလို့ရမလဲပေါ့အဲ့ရတော့များသောအားဖြင့်ဒီ research map ဆိုပြီးရောအဲ့ကနေဟိုဒီရှောက်မဲ့ចောင်းသားတွေอ่ะပေါ့เนาะ professor သို့မဟုတ်ကိုက research နဲ့ပတ်သက်တဲ့အဲဒီဘယ်လိုမျိုး research တွေကိုလုပ်နေပါတယ်ဆိုတော့ဒီကောင်းစင်နေနဲ့လဲဒီ research map website ကနေပြီးတော့ရှာလို့ရတယ်ပေါ့เนาะဒါမှမဟုတ်ရင်လဲကိုကတော့ចောင်းပေါ်မူတည်ပြီးတော့มาသွားမယ်ဆိုရင်เนาะဒီအဲဘယ်တက္ကသိုလ်ကနေပြီးတော့ဘယ် laboratory မှာကိုကចောင်းသားအနေနဲ့ဝင်ကျင်နေဆိုရင်လဲအဲ့ဒီကနေပြီးတော့တစ်စင်သွားရှာပြီးတော့ကိုရဲ့ advisor ပေါ့เนาะ academic advisor ကိုရှာလို့ရတယ်ပေါ့เนาะနောက်တစ်ခုဒီတကယ်လို့ကိုက professor ကိုကြိုးပြီးတော့intro ဝင်ထားခြင်းနဲ့ပေါ့เนาะသူ့ကိုချိန်ပြီးတော့ကိုကတော့သူ့ရဲ့လက်အောက်မှာចောင်းသားအဖြစ်နဲ့ရှိခြင်းပါတယ်ကိုကိုလက်ခံပေးပါဆိုပြီးတော့ပြောတဲ့အချိန်မှာ attach လုပ်ပေးတဲ့အရာလေးတွေပေါ့เนาะဒါအမ professor ကိုရှာခဲ့တော့ကလည်း attach လုပ်ပေးခဲ့တဲ့ file လေးတွေပေါ့เนาะပထမဆုံးတော့တေချာပေါ့ကိုက research proposal တော့ရေးပေးရမယ်ဒါကတော့ဒါကိုက professor ကိုကိုရဲ့ advisor ပေါ့เนาะ academic advisor ကိုဟိုကိုပါ research လုပ်ချင်ပါတယ်ဆိုတဲ့အကြောင်းအရာလေးကိုကြိုးပြီးတော့တင်တာပေါ့နော်တကယ်လို့အဲ့လိုမျိုးမတင်နိုင်ခဲ့ရည်လေကိစ္စမရှိဘူးရယ် professor အရင်ဆုံးတော့ intro လေးမိတ်ဆက်စာပေါ့နော်ကိုယ့်ရဲ့အကြောင်းလေး introduction လုပ်ပြီးတော့ကိုသူ့ရဲ့လက်အောက်မှာကျောင်းသားအနေနဲ့ဝင်ကျင်ပါတယ်ပြီးတော့မှကျွန်တော်ဒီ research proposal ကိုပြင်ကျင်ပါတယ်ကျွန်တော်ကို reference လေးပေးနိုင်မလားပေါ့နော်အဲ့လိုမျိုးလေးတွေတောင်းဆိုပြီးတော့မှဟို professor နဲ့လည်းပြင်တဲ့သူတွေရှိတယ်ပေါ့နော်အဲ့လိုမျိုးအနေထားလည်းသွားလို့ရရယ်ပေါ့နော်နောက်တစ်ခုပါမှာဗာလဲဆိုတော့ကိုယ့်ရဲ့အကြောင်းပေါ့နော် self introduction ပါရမယ်ပြီးရင်ဗာလဲဆိုတော့ကိုယ့်ရဲ့ဒီ academic undergraduate life မှာရှိခဲ့တဲ့ကိုယ့်ရဲ့ official transcript တွေလည်းတင်ပေးရမယ်။ပြီးရင်ကျတော့ကိုကဒီ graduation ဖြစ်ပြီးမှဒီ program ကို join မယ်ဆိုရင်တော့တေချာပေါ့ undergraduate ကရခဲ့တဲ့ graduation သို့မဟုတ် master အထိပြီးပြီးသားဆိုရင်လည်း master အထိပြီးပြီးသား graduation သီးစေ့ရဲ့အဲဒီ abstract လေးတင်ပေးရမယ်ပြီးရင် certificate ပေါ့နော် graduation certificate တင်ပေးရမယ်။တကယ်လို့ကိုက graduation မဖြစ်သေးဘူး undergraduate final year အနေနဲ့ဒီsupervisor ကိုဟိုရှာနေတယ်ဆိုရင်တော့ဒါကိုကအဲ့လိုမျိုးပြတော့မပြနိုင်ဘူးเนาะအဲအကြောင်းလို့ဒီနှစ်ခုကတော့ mandatory တော့မဟုတ်ဘူးပေါ့เนาะဒါ optional ပေါ့เนาะတကယ်လို့ကိုက undergraduate ကနေတစင်ဒီ research category ကိုရှောက်မယ်ဆိုရင်ပေါ့เนาะနောက်တစ်ခုကဘာလဲဆိုတော့ကိုရဲ့ဒီ current ပေါ့เนาะမြန်မာဆိုရင်လည်းမြန်မာမှာရှိနေတဲ့ကိုရဲ့အခု department မှာရှိနေတဲ့ head of department စီကနေပြီးတော့ကို recommendation letter လေးရေးပြီးတော့ကိုလျှောက်ချင်တဲ့ဂျပန်က supervisor ကိုပို့ခဲ့မယ်ဆိုရင်တော့ဒါပို့ပြီးတော့ကိုလက်ခံနိုင်ကြီးများတာပေါ့နော်ဟို
လက်ခံမယ်လို့တော့မသေးချာပေမဲ့ဒါမဲ့ဒါကို impress ဖြစ်စေတဲ့အကြောင်းအရာလေးပဲပေါ့နော်ပြောနောက်တစ်ခုကကျတော့ကိုဒီ undergraduate life မှာပေါ့เนาะဘာတွေ achievement ရခဲ့လဲပေါ့เนาะဒီအဲဒီဟိုတခြားကိုမှဟိုကို့အကြောင်းကိုပို့ပြီးတော့ဟိုတိတာစီမဲ့မြင်တာစီမဲ့အရာလေးရှိရင်လည်း attach လုပ်ပေးရကောင်းတယ်ပေါ့เนาะဒါပေမဲ့အဲ့ဟာလည်းမရှိလည်းခဲ့ရင်လည်းကိစ္စမရှိဘူးရယ်ကို့ရဲ့အကြောင်းကိုကောင်းကောင်းပြောနိုင်မဲ့ဟာကို self introduction မှာထည့်ပင်ရပြီပေါ့เนาะဒါလေးရတော့ low added document နေပေါ့เนาะအဲပြီးတော့ကျတော့အမတို့ကဒီရှာနေတဲ့အနေထားမှာဒီဟို supervisor ကိုချိန်နေပြီပေါ့เนาะဒါပေမဲ့အော်ကိုက reply အတန်းမရလာဘူးဆိုရင်ဒါစိတ်မပူနဲ့ပေါ့เนาะအနည်းဆုံးတော့တစ်ပတ်လောက်စောင့်ပေးပေါ့เนาะတစ်ခါတလေနှစ်ပတ်လောက်လည်းကြာနိုင်တယ်သူတို့ holiday တွေနဲ့ကြုံရင်ပေါ့เนาะဒါကတော့ဖြစ်လေဖြစ်ရရှိတဲ့ဟာရယ်ပေါ့เนาะများသောအားဖြင့်တော့သူတို့ကလုံးဝမြင်နေရယ်အဲ3ရက်4ရက်အတွင်းပြန်လာများတယ်ပေါ့เนาะတကယ်လို့မှမဟုတ်တော့ဘူးအချိန်တစ်ခုကြာသွားပြီဆိုရင်တော့နောက်တစ်ယောက်ကိုရှာတာအကောင်းဆုံးပဲပေါ့နော်။ဘာဖြစ်လို့ဆိုတော့တချို့ professor တွေကကျတော့သူတို့ဒီပင်စင်ယူကန်နေပြီဆိုရင်တော့ចောင်းသားတက်လက်မခံနိုင်ပါဘူးရှိတဲ့အတွက်ကြောင့်မလို့အဲ့လိုမျိုးဆိုရင်တော့ကို reply မရနိုင်တဲ့အနေအထားကြီးရှိရပေါ့နော်။အဲ့ဒီတစ်ခါကြောင့်မလို့အဲ့လိုအနေအထားကြီးဆိုရင်တော့တခြား supervisor ကိုပြောင်းရှာတာကောင်းပဲပေါ့နော်။နောက်တစ်ခုကဒါကတော့ overall အနေနဲ့ပေါ့နော်ဒီembassy ကနေပြီးတော့ mass scholarship ကိုရှောက်မယ်ဆိုရင်ဘယ်လို step တွေလဲဆိုတော့ဆန္ဒပြောခဲ့တယ်ဒီ documentation ပေါ့နော် application form ထည့်ရတဲ့ဟာ၄ပြီးရင် primary screening ဆိုတာကြပါလဲဆိုတော့အမတို့ဒီ major ရဲ့အဲ written exam test ရဲ့ဒါ interview test ရဲ့ပေါ့နော်ပြီးရင် first screening ပေါ့နော်အဲ့ဒါကပါလဲဆိုတော့ဆန္ဒက embassy ရဲ့ရေးဖြည့် embassy ရဲ့ interview ပေါ့နော်အဲ့ဒါကဒီ first screening ရဲ့မှာပါတယ်ပေါ့နော်အဲ့ဆိုရင်အမတို့က embassy ရဲ့ interview အောင်ပြီးတော့ပြီဆိုမှကိုယ့်ရဲ့supervisor ကိုစရှာရတာပေါ့နော်သူရဲ့ mass scholarship ရဲ့ official guideline ကတော့ embassy interview အောင်ပြီးမှသာကိုက supervisor ကိုစရှာရပါပေါ့နော်အဲဆို sona ရှေ့ကပြောခဲ့တဲ့ဟာတွေကတော့ဒါကိုကကြိုပြီးတော့စိတ်ချခြင်းတယ်ပေါ့နော်ကိုကယုံကြည်ချက်လည်းရှိတယ် embassy ကိုလည်းဒီအောင်မယ်လို့ယုံကြည်ထားရင်ဒါကြိုပြီးတော့ရှာထားရပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ embassy အောင်သွားရင်တို့ embassy ကနေပြီးတော့ဒါ first screening အောင်ကြောင့် certificate ထုတ်ပေးရပေါ့နော်အဲ့ဒီ certificate ထုတ်ပေးရကာလရေဒီ professor ကိုဒီ acceptance letter တောင်းတဲ့အနေထားပေါ့နော်ကိုယ့်ရဲ့ supervisor ကို acceptance တောင်းတဲ့အနေထားမှာသူကအနည်းဆုံး10ရက်ကနေ3ဘက်ကိုပေးရပေါ့နော်ဒါကတော့နှစ်အလိုက်ကွာတာရှိရပေါ့နော်တကယ်လို့ကိုကအဲ့ဒီအများဆုံး3ဘက်ပေါ့နော်အနည်းဆုံး10ရက်အတွင်းမှာမရခဲ့ဘူးဆိုရင်ကိုကဘလောက်ကြီးပဲဒီတန်ယုံ interview ကိုအောင်ပါစေဒါကိုကဒီ scholarship ပေါ့မရနိုင်တော့တဲ့အနေထားရရှိတဲ့အတွက်ကြောင့်မလို့ဒါ professor ကို supervisor ကိုပေါ့နော်ကြိုးပြီးရရှာတဲ့သူတွေရှိတာလေရှိလာပါပေါ့နော်အဲပြီးတော့တကယ်လို့အမတို့ကအောင်ပြီးသွားပြီ acceptance letter လည်းရပြီးသွားပြီဆိုတာနဲ့အဲ့ဒီ acceptance letter ကိုတန်ယုံကိုပြန်ပြီးတော့ submit လုပ်ရမယ်ပေါ့နော်ဒါဆိုရင်တော့ကိုဘက်ကလုံနိုင်တဲ့ step တွေအကုန်ပြီးသွားပြီ first screening တွေပြီးသွားပြီပေါ့နော်အဲ့တော့သူတို့ရဲ့ second screening ကဘာလဲဆိုတော့ကြတော့ကိုရဲ့အဲsubmit လုပ်လိုက်တဲ့ sona ကဒီစပြီးတော့ mass ဒီ scholarship ကိုရှောက်မယ်ဆိုပြီးတင်လိုက်တဲ့ application form လေးရဲ့ကိုယ့်ရဲ့အကြောင်းတွေအကုန်လုံးကိုဒါသူတို့ဂျပန်မှာရှိတဲ့ mass scholarship organization ကနေပြီးတော့ကိုယ့်ကိုသူတို့က review လုပ်မယ်ပေါ့နော်ကိုကအဲ့ step မှာဘာမှလုပ်စရာမလိုတော့ကိုနောက်ဆုံးအဆင့်ဒီ scholarship ပြီးကိုရပါပြီဆိုပြီးတော့result ထွက်လာမယ့်အချိန်ဝဲစောင့်ရုံပဲပေါ့နော်ကိုကတန်ယုံကို sona ကဒီ acceptance letter submit ပြီးလာရင်ကိုယ့်ရဲ့အပိုင်းကပြီးသွားပြီကျန်တဲ့ဟာကဒီ second screening ကသူတို့ကတော့သူတို့ကြည့်ပြီးလုပ်မယ်ပေါ့နော်ပြီးတော့ဒီ research category ရဲ့အောက်မှာဆိုရင်ဒီကျောင်းသားတွေကဘာပဲဖြည့်စရာလိုရလဲဆိုရင်အင်္ဂလိပ်စာနဲ့ဂျပန်စာပဲဖြည့်စရာလိုတာအဲ့ရအောင်မှာဒီအင်္ဂလိပ်စာကတော့တေချာပေါက်ရကိုရမယ်ဂျပန်စာကတော့မရလေကိစ္စမရှိဘူးပေါ့နော်ဒါပေမဲ့ရထားရင်တော့ပို့ပြီးတော့ကောင်းတာပေါ့နော်အဲဒါ written exam ကတော့ဒီ major အဆင့်ပဲဖြစ်ဖြစ် embassy အဆင့်ပဲဖြစ်ဖြစ်ဒီနှစ်ခုပဲဖြည့်စရာလိုအပ်တာပေါ့နော်ပြီးတော့ဒီဟိုဒီသူတို့ application form လေးကိုစပြီးခေါ်တဲ့အခါမှာသူကဒီ English qualification certificate တွေတောင်းနေပေါ့နော်ဒီကဖြည့်ရင်လည်းရတယ်မဖြည့်ရင်လည်းရတယ်ပေါ့နော်ဒါပေမဲ့ဆိုကိုကရှောက်ပြီးတော့ documentation တင်နေတဲ့အခါလာမှာဒီ certificate မရှိသေးဘူးဆိုရင်လည်းကိစ္စမရှိဘူးရယ်ဘာမှမဖြစ်ဘူးရယ်ဘာလို့လဲဆိုတော့သူကအဲ့ဒါ mandatory မဟုတ်ဘူးပေါ့နော် optional ဖြစ်နေတဲ့အတွက်ကြောင့်ဒါပေမဲ့ကိုကဒီရှောက်နေတဲ့ process အတွင်းမှာတော့ဖြည့်ထားရင်အကောင်းဆုံးပဲဘာဖြစ်လို့လဲဆိုတော့ကိုက university entrance exam research category အောက်ကနေရှောက်တာဖြစ်တဲ့အတွက်ကြောင့်မအားတော့ university entrance exam ကိုဖြည့်ကိုဖြည့်ရမှာပေါ့နော်အဲ့ဒီအတွက်ကြောင့်အဲ့ဒီအချိန်မှာတော့ university တွေကတေချာပေါက်ကိုရဲ့ english qualification certificate တွေတောင်းလိုက်မယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒါလို့နောက်ပိုင်းလိုအပ်လာမှာဖြစ်တဲ့အတွက်ကြောင့်ဖြည့်ထားရင်တော့ကောင်းတယ်ပေါ့နော်ပြီးတော့ကျတော့ဒီအဲတော်တော်များများနောက်ထပ်မေးကြတဲ့အကြောင်းအရာကြဒီ scholarship ရှောက်ရင်ဒီဂျပန်စာမရဘူးဆိုရင်အောင်နိုင်မှာမလားပေါ့ဒီဟိုအင်္ဂလိပ်စာပဲ
ยาเลยส่วนใหญ่อสินปีบ้างมั้งล่ะปอนเนาะลงว่าอสินปีบาเลยดีตะชู่ส่วนใหญ่ญี่ปุ่นตาลงว่าไม่ตีเว้ยเนี่ยดิสคอลเลจโกยาပြီးတော့ญี่ปุ่นโหยောက်ลายตัวอันตรายရှိတယ်ပေါ့เนาะပြီးတော့มาသူတို့ကโปรเฟสเซอร์ရဲ့လမ်းညွှန်မှုเนี่ย6လญี่ปุ่นသားတက်ပြီးတော့มาဒီมาจင့်เลยตัวไอ้ลูกนี่แหละရှိတာပေါ့เนาะไอ้ไอ้ด้วยจังไม่รู้ญี่ปุ่นตานี้ก็တော့ลงว่าตัดทามั้ยဆိုတော့ไม่ဟုတ်ဘူးပေါ့เนาะဒါပေမဲ့ญี่ปุ่นโหยောက်ลาပြီးဆိုတဲ့နောက်တော့တိတယ်တိုင်းပဲများတော့အဖြစ်ရတော့နေတိုင်းဂျပန်လိုကိုက convenient store တွေတွားတာပဲဖြစ်ဖြစ် supermarket တွေတွားတာပဲဖြစ်ဖြစ်ဒါတွေကတစ်ခုမဟုတ်တစ်ခုမှလိုလာမှဖြစ်တဲ့အတွက်ကြောင့်ပေါ့နော် daily conversation လေးလောက်တော့ရထားရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ရှောက်နေစဉ်အတော်အတွင်းမှာတော့လုံးဝမလိုအပ်ဘူးအင်္ဂလိပ်စာပဲရတယ်ဆိုရင်လည်းအဆင်ပြေရပေါ့နော်ပြီးတော့ဒီဆုံးနာပြောခဲ့တယ်ပေါ့နော် first screen အောင်ပြီးသွားပြီဆိုတာနဲ့ဒီတန်ယုံကနေအောင်ပြီးသွားပြီပေါ့နော်အောင်ပြီးသွားပြီဆိုတာနဲ့ဒီ acceptance letter တောင်းမယ်ဆိုတော့ရှင်းပြသလိုပဲအဲ့ acceptance letter ကိုသူကကျောင်းရဲ့ supervisor ရဲ့ university ရဲ့ဒီ guideline ပေါ်မူတည်ပြီးတော့ကြတော့အမားတို့က soft copy ပို့ရတဲ့ဟာရဲ့ hard copy ပို့ရတဲ့ဟာရဲ့နှစ်ခုရှိရပေါ့နော် hard copy ကတော့ဒါဒီ EMS တို့ DHL တို့နဲ့ပို့ရတဲ့ဟာပေါ့နော်အဲ့ဒါဆိုရင်တော့ကိုကဒီမေးပို့တဲ့ service ပေါ်မူတည်ပြီးတော့အချိန်နေကြာနိုင်နေပေါ့နော်ဆောနာပြောခဲ့သလိုပဲသုံးဘက်ကနေ၁၀ရက်ကြာပဲကိုကိုဒီတန်ယုံကို submit လုပ်ရမယ်အချိန်ပေးရဖြစ်တဲ့အတွက်ကြောင့်တကယ်လို့ကိုကပို့တဲ့ကြာချိန်ရဲ့ဟိုကနေကိုစီကို acceptance ပြန်ရတဲ့ကြာချိန်ရောထက်တွက်ပြီးတော့ဒါဟိုဘယ်လိုပြောရမလဲအချိန်ကြာနိုင်တာဖြစ်နေတဲ့အတွက်ကြောင့်လို့ဆိုတော့ professor တွေကြိုးရှာထားတာတွေပါလေဆိုရင်တော့ဒါကိုကအဲ့ကြမှာ professor ကို introduce လုပ်စရာမလိုတော့ဘူးပေါ့နော်တခါတည်းကိုတည်ပြီးသားဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ကြောင့်ဒါဆိုတော့ professor ကြိုးရှာတဲ့ step ဖြစ်လာတာပေါ့နော်တကယ်တမ်းတော့ mass scholarship ကရှာရမယ်လို့မပြောထားဘူးပေါ့နော်ပြီးရင်တော့အမတို့ကဒါတန်ရုံးကို submit လောက်လိုက်ရင်တော့ရပြီပေါ့နော်ဒါပေမဲ့တကယ်လို့ကိုက accepted letter ကတော့ရနေပြီဒါပေမဲ့ပြန်လာတဲ့လမ်းကြောင်းမှာအချိန်တစ်ခုပေါ့နော်မမျှော်လင့်ထားတာဖြစ်သွားလို့နောက်ကျနိုင်နေဆိုရင်တော့ deadline ရှိပေမဲ့လည်းတန်ရုံးကိုအကျိုးကြောင်းပြောပြရင်တော့ရနိုင်နေပေါ့နော်အဲဒါကတော့ဒီ first screen တန်ရုံးကနေပြီးတော့ interview အောင်ပြီးတော့ရင်ရှိမယ်ဟာလေးတွေပေါ့နော်အဲ့ဆိုတော့ဒီ scholarship ရဲ့ overall ကိုပြောရမယ်ဆိုရင်တော့အဓိကကကိုကမလျှောက်ခင်မှာ guideline တွေကိုတေချာဖတ်ပါပေါ့နော်သူတို့ကဒီ website တွေကနေလဲသူတို့ရဲ့ guideline တွေကိုဒီ PDF file လေးတင်ပေးထားလိုက်မယ်ပေါ့နော်အဲ့အရာတွေကိုတေချာဖတ်မယ်ဖတ်ပြီးရင်ကိုက step by step ပြင်ဆင်မယ်ပေါ့နော်ပြီးရင် document တွေဘယ် document တွေကိုကတင်ပေးဖို့လိုလဲပေါ့ပြီးရင် transcript တွေလိုပါလား English certificate တွေလိုပါလားပေါ့နော်အကုန်လုံးမျိုး step by step ပေါ့နော်ကိုက note လေးထုတ်ပြီးတော့ပြင်ထားမယ်ပြီးရင် tick လေးလုပ်ထားမယ်အဲ့လိုမျိုးကြီးဆိုရင်အဲဒီကိုကစနစ်တကျလေးပြင်ထားနိုင်ရင်တော့ကိုယ့်ဘက်က chance များတယ်ပေါ့နော်ပြီးရင်ကျတော့ research plan ရေးကိုရေးရပါ application form တင်တဲ့အခါမှာဒါ professor ကိုကြိုးရှာတာမဟုတ်သေးပဲနဲ့ကိုပဲဒီ application mass scholarship ရှောက်မယ်လို့ရည်ရထားရတယ်ကိုပဲကိုက application form ထဲမှာကိုရဲ့ research plan အထည်ကိုထည့်ပေးရမယ်ပေါ့နော်အဲ့ဒီတော့ကြောင့်မို့အမားတို့က research plan ကောင်းကောင်းလေးကိုတိုးတိုးနဲ့လိုရင်းရအောင်ပြင်တဲ့နယ်ပေါ့နော်များသောအားဖြင့်တို့တို့ကတော့နှစ်မျက်နှာအတွင်းရေးခိုင်းနေပေါ့နော်အဲ့တော့ကိုကအဲ့နှစ်မျက်နှာအတွင်းမှာဒီလုံးဝတီတီမီမီပွိုင်လေးတွေရေးပြီးတော့ထည့်နိုင်ဖို့အရေးကြီးရဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အဲ fee နဲ့ပတ်သက်ပြီးတော့တည်တယ်နားလေတယ် senior တို့မဟုတ် academic advisor တွေနဲ့ကြိုပြီးတော့ပြင်ဆင်မယ်ဆိုရင်တော့ research plan ကောင်းကောင်းလေးရေးနိုင်မယ်လို့ထင်တယ်ပေါ့နော်ပြီးတော့ကျတော့ဒီ written exam တွေအတွက်ကတော့ကိုကဒီ past exam question တွေကိုများများလေးပေါ့နော်တတ်နိုင်သလောက်လေ့ကျင့်ထားရင်ပိုကောင်းတယ်ပေါ့နော်အဲ့ဒါကြီးကလည်းဒါ mass scholarship ပေးတဲ့ official website တွေမှာဒီ exam question တွေကိုရှာလို့ရတယ်ပေါ့နော်။မာကြအစင်ရတော့အဲ့ဟာကတော့ exam old question ရှာဖို့ကတော့မဖြစ်နိုင်ဘူးပေါ့နော်။အဲ့တော့အဲ့ဒါကတော့အင်္ဂလိပ်စာကတော့တော်တော်ကြီးတော့ပြင်ထားရမယ်ထင်ပါတယ်။ပြီးတော့ကျတော့ဒီ mass scholarship နဲ့ပတ်သက်လို့ပေါ့နော်။တကယ်လို့တခြားစိတ်ဝင်စားတဲ့သူတွေရှိရင်ဒီ research category နဲ့ပတ်သက်ပြီးတော့လည်းပို့ပြီးတော့သိချင်တယ်ဒါမှမဟုတ်ဘူးဆိုရင်တခြား others category ပေါ့နော်။အဲ့ဒါတွေနဲ့ပတ်သက်ပြီးအသေးစိတ်သိချင်တော့ဒီပထမဆုံးပြထားတဲ့အဲဒီတယောက်ပေါ့နော်သူကတော့နိုင်ငံခြားကနေပြီးတော့ mass collection နဲ့ပတ်သက်ပြီးတော့အဓိက share ပေးနေရသူပေါ့နော်သူစီကနေပြီးတော့ဝင်ကြည့်မယ်ဆိုရင်တော့လုံးဝအသေးစိတ် step by step သိရပေါ့နော်သူဆိုရင်ဒီဘလို research plan ရေးတဲ့အခါမှာလည်းဘလို tips တွေထည့်တင်နေဆိုတာ ਈ ပါသူကအသေးစိတ်ရေးပေးထားဖြစ်တဲ့အတွက်ကြောင့်ခုမှအချိန်ရှိရင်တော့ဒါလေးတွေကိုဒီ website ကိုသွားပြီးတော့ဖတ်စီခြင်းနဲ့ပေါ့နော်ပြီးနောက်တစ်ခုကဘာလဲဆိုတော့မြန်မာလိုရှင်းပြထားတဲ့သူတို့ရဲ့အတွေ့အကြုံတွေကိုရှင်းပြထားလိုက်ဒါကတော့မြန်မာရဲ့ mass scholarship ဒီရထားတဲ့ចောင်းလူចောင်းသားတွေយ៉ាងនេះပြီးတော့လုတ်ထားတဲ့ page လေးပေါ့เนาะ Facebook page လေးဒါလေးကတော့အဲ့ဟာလေးကိုလည်းသွားပြီးတော့ကိုက check လုပ်နိုင်ပါတယ်ပေါ့အခုဒါကကျတော့ဆောနာဟိုင်ကတော့မှ mass scholarship နဲ့ပတ်သက်တဲ့ဟာပြောတာပေါ့เนาะပြီးရင်ဒီက mass scholarship ရသွားပြီဂျပန်မှာရောက်လာပြီဆိုရင်ဘယ်လိုဟာတွေကိုက experience ဖြစ်နိုင်မလဲပေါ့ဒါ current ပေါ့เนาะကိုကဒီဂျပန်ကိုရောက်လာတဲ့
จะไปมั่วหมู่ก่อนเนาะเป็นนายแง่เว้ยตอนที่กูว่ากูยังนายแง่นี่คุยละพี่เดียวจังกูว่าเห็นตรงนั้นกูเย่ mental ไปอ๋อ physical ไปอ๋อ strong พี่พูดรู้เลยก่อนเนาะพี่อ๋อกูว่าตั้งเงี้ยเช่นปังตินี่แหละสิเดียวกูยังมีมาก่อนเนาะตั้งเงี้ยเช่นนี่แหละสิเนี่ยนายแง่จ้าตั้งเงี้ยเช่นนี่แหละสิเป็นแม่เมียตัวพี่อ๋อกูว่ากูเย่ research ในประเด็นพี่อ๋อเรียกว่า strong พี่พูดรู้เลยก่อนเนาะพี่อ๋อ daily life มาเลยเมียตัวพี่อ๋อกูไรไม่ยอมมาพี่เดียวจังมั้งลูกถ้า strong พี่อ๋อแม่พี่อ๋อบาลีสุดก็สอนให้พี่อ๋อทำเลยก่อนเนาะจะเป็นสายยี่อ๋ออดีตก็รู้อะดาไม่ถูกเป็นแม่เดียวยောက်ลายเนาะคักๆได้ผิดละมาผิดได้ด้วยจังมะลูกรู้ยามเลยญี่ปุ่นสาเลโอย่าทาบ่รู้อะเดะบ่เนาะบ่รู้สออมารู้อะดียောက်ลายกูอ่ะจ้องอ่ะอ่างมาไปอูอเปญจองนี่บ่ายชายามเลยสอยกูอ่ะอเนะตรงเนาะญี่ปุ่นตาลีบ่าลีย่าเลยสอยตะชาตูนี่อะหมายกูญีตองเสียมะลูกบ่เนาะโหตะเกเลลูกกูอ่ะญี่ปุ่นตาไม่ย่าทาอูสอยเนาะအမြဲတမ်းတစ်ခုခုအကူအညီလိုတိုင်းဂျပန်သားရတဲ့တငယ်ချင်းရှာဖို့ကလည်းအဆင်မပြေတဲ့အတွက်ကြောင့် daily conversation လေးလောက်ရတယ်ဆိုရင်တော့ဒါကိုကပြောလို့ရတယ်ပေါ့နော်ပြီးတော့ကြတော့တချို့ကြီးပြောကြတယ်ဂျပန်ကိုလာပြီးတော့ကျောင်းတက်နေနေရော part time လုပ်လို့ရလားဆိုရင်ကိုကဒါတကယ်လို့ကိုရဲ့ research ပေါ့နော်ပြီးတော့ကိုရဲ့ဒီ academic subject တွေနဲ့ကိုကဒီအချိန်လေးလဲပို့နေတယ်အဲ handle လဲလုပ်နိုင်မယ်လို့ထင်နေဆိုရင်တော့ part time job လုပ်လို့ရတယ်ပေါ့နော်မလုပ်ရဘူးလို့တားမြစ်ထားမရှိဘူးပေါ့နော် math scholarship ကအဲ့ဒီတော့ကျောင်းလို့ part time job လဲလုပ်ပြီးတော့ကိုကရှာလို့ရတယ်ပေါ့နော် part time job လုပ်ခြင်းအပြင်ဒီဝင်ငွေလဲပို့ရဟိုကိုရဲ့ဒီဘယ်လိုပြောရမလဲမဟုတ်ဘူးပေါ့နော်ပို့ပြီးတော့ရတယ်လို့ပြီးတော့ဂျပန်လူမျိုးတွေနဲ့ပို့ပြီးထိတွေ့ရတာဖြစ်တဲ့အတွက်ကြောင့်ဂျပန်အကြောင်းကိုလည်းပို့ပြီးသိနိုင်တယ်ပေါ့နော်အဲတကယ်လို့အဲ့ဒါမှမဟုတ်ဘူးဆိုရင်လည်းကိုက international ကျောင်းသားကြီးကတော့ဟိုကိုရဲ့တငယ်ချင်းတွေကတော့ရမှာတိတ်ချရတယ်ဘာလို့လဲဆိုတော့ကိုကဒီဂျပန်ကိုလာပြီး international university မှာတက်တယ်ဖြစ်တဲ့အတွက်ကြောင့်ဒါဟိုတခြားနိုင်ငံကတငယ်ချင်းတွေနဲ့လည်းသူတို့အကြောင်းတွေလည်း share ကိုအကြောင်းတွေလည်း share ရင်းနဲ့ကိုကအမျိုးမျိုးသောဒီ culture တွေကို experience လုပ်နိုင်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကကြတော့အဲဒီဆန္ဒအတူတူပါပဲတငယ်ချင်းတွေနဲ့လှုပ်ပြီးတော့သူတို့နဲ့အတူတူခရီးတွေထွက်မယ်စကားတွေပြောကြမယ်အဲ့အာနေပို့ပြီးရှင်းနေလာမယ်ပေါ့နော်ကိုရဲ့ best friend တွေလည်းရလာနိုင်တယ်ပေါ့နော်ဒါကတော့ကိုကဂျပန်ကိုရောက်လာရင် enjoy လုပ်လို့ရမယ်ဟာလေးပေါ့နော်ပြီးတော့ဒါကတော့အမအရေအကြောင်းလေးပေါ့နော်ပထမဗီဒီယိုလေးကတော့အမဒီဂျပန်ကိုသွားရင်းနဲ့အဲဂျပန်မှာရောက်လာရင်းနဲ့ပေါ့နော်တငယ်ချင်းတွေသွားခဲ့ဟာလေးကိုအရင်ဖွင့်ပြချင်ပါတယ်အမတို့ဒီကိုရဲ့ကျောင်းကကိုရဲ့ဒီဘယ်လိုပြောမလဲအဆောင်မှာနေတဲ့တငယ်ချင်းတွေလည်းအတူတူ enjoy လုပ်လို့ရတယ်ပြီးတော့ဒီအပြင်နေပါကြီးလည်းသွားပြီးတော့အတူတူလဲလို့ရတယ်ပေါ့နော်အကိုဗစ်ဖြစ်နေပေမဲ့လည်းသွားလို့ရရပါတယ်ပေါ့နော်ပြီးတော့ဒီကဒီဒုတိယဗီဒီယိုလေးကကြာအမရဲ့ campus မှာမနစ်ကဆာကူရာပွင့်တော့အချိန်လေးတုန်းကလောက်ထားဖြစ်တဲ့ဗီဒီယိုလေးပေါ့နော်အဲ့ရဒါအမအခုတက်နေတယ်ဒိုဟိုကူယူနီဗာစီတီမှာရှိတဲ့ campus လေးခုတည်းကအမရဲ့ laboratory ရှိတဲ့ Katahira campus ရဲ့ဟာလေးပေါ့နော်ဒါလေးလေးကြည့်ပေးပါဦชอบวิดีโอเลยสอติ๊กแคมไปบ่าลูกดีอ่ะจ้ะรออม่าเยคอนแทคอินฟอร์เมชั่นนี่บ่เนาะตะเกลุดีสกอเลอร์ชิปเนี่ยปะทะไปแล้วตะชาบ่เนาะอม่าပြောตั๋วไอ้แท้มาโลแอดตาเลยရှိတာပဲဖြစ်ဖြစ်ဒါမှမဟုတ်ထပ်တည်ခြင်းน่ะบ่เนาะตะชาအကြောင်းအရာလေးဆိုရင်ဒါအမရဲ့อีเมลเนี่ย Facebook บ่เนาะဒီကနေတဆင့်အမကိုဆက်သွယ်နိုင်ပါတယ်ဗောအဲကျေးဇူးတင်ပါတယ်အချိန်ပေးပြီးနားထောင်ပေးရတဲ့အတွက်တခြားပါတည်ချင်တာလေးများရှိသေးလဲပေါ့နော်ဟုတ်မှာကျေးဇူးတင်ပါတယ်ဒီလိုမျိုး share ပေးသွားတဲ့အတွက်လေးအဲပြီးတော့ participant နေတဲ့ကဒီ math scholarship research category နဲ့ပတ်သက်ပြီးတော့ဘာများတည်ချင်တာရှိတယ်မသိရှိ
所以啊，你妈提前啊，不呢？在那个research category 里边呢，你妈 student 里，本来要拉 common 的嘛。อันนี้มีแต่มาถามไม่ใช่เป็นมันบ่เนาะอันนี้ตัวอาเพียงการรอดันเนี่ยกูสังหารเอากันอีสักชาวยาวบ่เนาะอันเราวินจินเนาะขอเลยแต่แม่ส่วนหน้าเปล่าเลยอมารู้ก็ดีแมสคอลเลชั่นเอ็มบาซีบ่เนาะแต่ยังแลนจ์จ้างนี่ตัวอะไรหาก้าตัวก้าอสูยาวินแดนเนี่ยกูอภิญญาชอบเด็ดดุรีป้องมาสักชาวสักคนเราไปขอละบ่เนาะสังหารสักชาวสักคนบ่เนาะอันเราไปขอละพี่เด็ดด้วยเจ้าแล้วตัวอาเพียงการรอดีปกติส่วนใหญ่บ่เนาะปกติส่วนใหญ่อมารู้ดีอภิญญาตั้งแต่ชอบเด็ดตัวเดียวดีอสูยาไปกัดเดียวเพียงนี้ด้วยเจ้าดี chance อภิญญาชอบไม่ตัวเดียวด้วยส่วนใหญ่เนาะแต่ chance ก็ตัวอีเปลี่ยนบุรุษบ่เนาะบาลเลยส่วนดีมาจากอาเซียนส่วนใหญ่เลยคุณเอาไปส่วนปูบิโอเราไม่อะไรบ่เนาะเปลี่ยนเนี่ยตัวดีก็จะจอยผิดละพี่ไอ้เทมมาม่ามารู้ว่า step by step ตัวเพียวๆตัวบ่เนาะปฐมา written exam สาบิโอพีจ่าเลยพีบีเองถ้าเพียวชาไลบิโอ35หลักบ่เนาะเราการนี้บิโอมาตะเซนย่อตัวเองเนี่ย embassy อาเซียน written exam มาอามารู้ก็ดีสู้ๆบ้างบ่เนาะแต่ยังก็ลุยเยดีอามารู้มาจากลุยเนี่ยบ้างบิโอ50หลักเปลี่ยนผิดตัวเลยผิดไปแล้วมาอินเตอร์วิวอเซมาตัวก็25รอบแล้วปะเนาะ25รอบแล้วอินเตอร์วิวไปแล้วมานอกจากมา69รอบขอลาผิดได้ด้วยจังไม่รู้တော့ไอ้อะไรတော့ตรีท้าซิจังมาเลยโหกูเบิกก็นี่ပြီးတော့တည်တည်ချာချာလေးပြင်ဆင်ထားဖို့လိုအပ်တာပေါ့เนาะมาเช็คเทก้าอ่าพาร์ติซิเพนต์ยังมีได้เลยอ่าเนี่ยบักก็ตะกะตัวลุยชาวย่อแหละอ่าเชสเนี่ยตัวมะล่ะติฉินมาเอ๊ะอ๋อไอ้ mass scholarship มาไอ้หลูไม่ရှိอยู่เยตูอ่ะตูก็ตูบะโลမျိုးตักกะตัวนี่ช่องเอามั้ยဆိုတာမျိုးไม่ရှိอยู่เยญาติว่าพี่อ่ะตูก็โหตูโตตัดมัดท่าได้ปอนเนาะดีละหนัดดิบาดิไอ้หลูမျိုး research plan เลยหลูจันเนี่ยหาดิก็ free ตูอ่ะอกုံช่องหลูได้ปอนเนาะเนยอ่ะไม่รู้รู้บาฟีอ่ะไม่รู้รู้ engineer ยังไม่รู้ medical buy อ่ะไม่รู้ไอ้หลูမျိုးแลไม่ရှိอยู่เยอกုံโล research ออกกันนี่ช่องละဖြစ်ได้ด้วยจังไม่รู้บะดูเว้ยพี่ๆช่องไหนอยู่ในเนี่ยปอนเนาะだแม้ซนน่ะပြောท่าตะโลเว้ยติติชาชาเลย English อ่ะเปลี่ยนอ่ะมั้ยพี่ก็ research plan กองๆยีทายอ่ะมั้ยไอ้ห่าก็อะเยจีซုံးป่ะเนาะอ๋อ English อ่ะเปลี่ยนอ่ะมั้ยสอเลยไอ้โต fail โต IS โตก็จะรออ่า IS โต ban บลาชิอะสินปีเลยป่ะมาอืมအဲ့လို ban နေရလဲမတက်မှတ်ထားဘူးဘာဖြစ်လဲဆိုတော့အမတို့ကအာဟို ban ဒီ scholarship အတွက်မတက်မှတ်ဘူးလို့ပြောချင်တာနော်ဟို university တွေ entrance exam ဖြေရရင်တော့တို့ကတက်မှတ်ထားတဲ့ဟာကိုတော့ limit ဖြေရမယ်ပေါ့နော်ဒါကတော့နောက်ပိုင်းကိစ္စပေါ့နော် mass scholarship ရောက်တဲ့ကိစ္စမဟုတ်သေးဘူးပေါ့နော်အဲ့တော့ mass scholarship အတွက်ကကြတော့သူကတက်မှတ်မထားဘူးဘာလို့လဲဆိုတော့ဆွမ်းနာအမပြောသလိုပဲအဲ့ certificate တွေမပြနိုင်လည်းရတယ်ပေါ့နော်ဒါပေမဲ့အဓိကကကြတော့အဲ့မာဂျာအဆင့် written exam ရဲ့ embassy အဆင့် written exam ရဲ့အတွက်ကဘယ်လောက် level ကြီးရှိရမလဲလို့တို့ကမတက်မှတ်ထားဘူးဘာလို့လဲဆိုတော့သူက level ဘောင်းဆောင်ကနေစာပြီးတော့မိကုံကသွားတာဟိုဘယ်လိုပြောရမလဲလုံးဝ basic ကနေပြီး advanced ဟို step အဆုံးပါတာဖြစ်နေရတဲ့အတွက်ကြောင့်မလို့ကိုယ့်ဘက်ကနေရနိုင်တဲ့လောက်လေ့လာထားတာကောင်းတယ်ပေါ့နော်တို့ကဘယ် level ပဲ level လောက်ရှိတယ်မိကုံဆိုပြီးတော့မတတ်မှတ်ထားတဲ့အတွက်ကြောင့်မလို့အဲ့ဒါတော့လုံးဝကြီးပြင်ဆင်ထားရမှာဖြစ်နေတော့အမလည်းပြောရခက်တယ်အမအဲ့ဒါလေအရင် competitive ဖြစ်တယ်ဆိုတော့အဲ့လို GPA ကဟိုဘယ်လောက်လောက်ဆိုရင်အဆင်ပြေမှန်းမသိ university ကuniversity ရဲ့ GPA ကသူကတော့ဂျပန်နေကတော့3နဲ့သူတို့စီမှာတော့ဟို4ကအမြင့်ဆုံးဆိုတော့လေ3နဲ့အထက်ဆိုရင်တော့ရှောက်လို့ရတယ်လို့ပြောထားတယ်ပေါ့နော်အဲ့ဟာတော့ကိုကကိုယ့်ရဲ့နိုင်ငံဟာနဲ့အဲတစ်ချက်ပြန်ပြီးရှင်းကြည့်ရမယ်ပေါ့နော်ဟုတ်ပါညီမသိချင်တာရှိလို့ပေါ့နော်ဟာ university ကနေရှောက်တာနဲ့ embassy ကနေရှောက်တာပေါ့နော်ဘယ်ဟာပို့ပြီးတော့ chance ပိုများလဲပေါ့နော်ก็เสียปกคลาเฟียวมั้ยဆိုရင်တော့ဘယ်လိုပြောရမလဲလျှောက်တဲ့ step ကများတာတော့တေချာပေါ့တန်ယုံကနေလျှောက်တာပေါ့เนาะ embassy ကနေလျှောက်တာတော့ပို့ပြီးတော့များရဲ့ပေါ့เนาะဒီမြန်မာလည်းဖြစ်နေတဲ့အတွက်ကြောင့်ဘာလို့ဆိုတော့သူကမာဂျာအဆင့်အတိုးလာတာကိုတခြားနိုင်ငံတွေမှာဆိုရင်အဲ့ဒီမာဂျာအဆင့်အမရှိဘူးကိုရှိရင်လည်းရှိမှာပေါ့เนาะဂျာခန့်အဖွဲ့အစည်းပေါ့เนาะဒါပေမဲ့အမဒီမှာတငယ်ချင်းတွေမေးကြည့်ရတဲ့ဟာတွေမှာများသောအားဖြင့်ကတော့အဲ့ဒီအဆင့်မပါတာများနေတဲ့အတွက်ကြောင့်ပေါ့เนาะအမတို့စီမှာကတော့အဲ့ဒီအဆင့်နှစ်ဆင့်ကပိုသွားတာဖြစ်နေတာပေါ့เนาะအဲ့တော့ဒီဟာကြီးကပြန်ရတာအရင်လည်း competitive ဖြစ်နေတယ် step တွေလည်းများနေတယ်ပေါ့เนาะကိုယ့်ရဲ့နိုင်ငံနေရှောက်မဲ့အနေထားမှာuniversity အတွက်ကကြတော့များသောအားဖြင့်တို့ university ကနေဒီ scholarship အတွက်အဲဘလို့လဲ interview နဲ့ပြီးသွားတဲ့ဟာတွေလည်းရှိသလိုဒါမှမဟုတ်ရင် written exam တော့နေအရင်အောင်ရမယ်အောင်ပြီးတော့မှဒီ
math scholarship ရဲ့ written exam မဟုတ်သေးဘူးเนาะတို့ဒီ university ရဲ့ entrance exam ကိုအရင်အောင်ဖြည့်ဖြည့်ပြီးတော့မှတို့ကအောင်သွားပြီဆိုမှဒီ university recommendation ရှောက်ဖို့အတွက် professor ကနေပြီးတော့ကိုယ့်ရဲ့ supervisor ကနေပြီးတော့ကိုယ် recommend ရေးပေးမှာပေါ့เนาะဒီကျောင်းသားကတော့ဒီ university ရဲ့ entrance ကိုအောင်သွားပြီပေါ့အဲ့လိုအဆင့်နေရှိတယ်ပေါ့เนาะ university recommendation ကတော့အဲ့အကြတော့တို့ရဲ့ Japan မှာရှိတဲ့တက္ကသိုလ်တွေပေါ့မူတည်ပြီးတော့ကွာခြားနိုင်တယ်ပေါ့เนาะအဲ့ဒီအတွက်ကြောင့်မလို့ဟိုဘယ်လိုပြောရမလဲအဲဒါမဲ့ဒီတန်ယုံကရှောက်ရင်ကြတော့အမတို့ကသူကနိုင်ငံကိုယ်နိုင်ငံကလူနေပဲကိုယ်ရှောက်ရတယ်ပေါ့နော် step များတယ်ဆိုပေမဲ့ဆောနာပြောသူတို့16 19လောက်ခေါ်မယ်ပေါ့နော်ဒီ university recommendation ကကြတော့ပြင်းပြအားဖြင့် math scholarship ရှောက်လို့ရတဲ့ university ကိုရှာရမယ်ရှာပြီးတော့မှအမတို့ကအဲ့ university ကိုပဲရှောက်ရမှာသူရဲ့နှစ်ခုကွာခြားချက်ကဘာလဲဆိုတော့ embassy ကကြတော့ကိုကရှောက်လိုက်တယ် research category နဲ့ဖြစ်နေတယ်ဖြစ်ပြီးတော့ဒီမှာ research student အနေနဲ့ဒီတက္ကသိုလ်မှာကိုကနေနေရင်းနဲ့မှကိုနဲ့အဆင်မပြေလောက်ဘူးတခြား university ကိုပြောင်းပြီးတော့ entrance exam ဖြည့်ခြင်းနေဆိုရင်ရတယ်ဒါ embassy ကသွားတဲ့အတားချက်ပေါ့နော်ဆောနာကအဲ university ရဲ့သွားတဲ့ဟာကြတော့ကိုကဒီ university ရဲ့ entrance exam အရင်အောင်ပြီးမှဒီ university က recommend ပေးလို့ကိုကဒီ scholarship ကိုရတာဖြစ်တဲ့အတွက်ကြောင့်မလို့ကိုကအဲ့ချိန်မှာမှဒီတက္ကသိုလ်နဲ့ကိုနဲ့အဆင်မပြေဘူးဆိုရင်ပြောင်းလို့မရတော့ဘူးကိုကပျော်သည်ဖြစ်စေမပျော်သည်ဖြစ်စေဒီတက္ကသိုလ်ကြီးမှာပဲ master ဆိုလဲ2နှစ်ပြီးအောင်တက်ရမယ် PhD ဆိုလဲ3နှစ်သို့မဟုတ်4နှစ်ပေါ့နော်ပြီးအောင်တက်ရမယ် embassy ကတော့အဲ့လိုမဟုတ်ဘူးကိုက research ကျောင်းသားအနေနဲ့ရှိနေစဉ်အတွင်းမှာကျောင်းပြောင်းခြင်းပြောင်းလို့ရနိုင်တဲ့အနေအထားရှိရပေါ့နော်ပြီးတော့ကြတော့ဒီတက္ကသိုလ်ပေါ့နော် university recommendation နဲ့လျှောက်တာကြတော့အမတို့ကပြန်မြအဖင်ရတချောင်းကို4ယောက်လောက်ခေါ်တယ်ပေါ့နော်ပြီးတော့ဒီ math scholarship ကိုလျှောက်လို့ရတဲ့เจ้ามาပဲအမတို့က math scholarship ကိုရှောက်လို့ရတာကိုရှောက်ချင်တဲ့အကြောင်းကိုရှောက်လို့မရဘူးပေါ့နော် embassy ကတော့အဲ့လိုမဟုတ်ဘူးရှောက်လို့ရတာများတယ်ပေါ့နော်ကိုဒီ private ရှောက်မလားဒီ public ပေါ့နော်တို့ဒီနိုင်ငံရဲ့ဒီဟာရှောက်မလားပေါ့နော်ရှောက်လို့ရတယ်ပေါ့နော်ဒါပေမဲ့ဟို university recommendation ကတော့ဒီတက္ကသိုလ်ကတော့ဘယ်လိုမျိုးcategory သူတို့ကျောင်းမှာလည်းအများကြီးရှိတာဟုတ် fee ရဘယ်လို fee မှာမှ math scholarship ပေးတယ်ဘယ်လိုမျိုး program တွေကိုဝင်မှဒီ math scholarship ကိုလျှောက်လို့ရတာရှိနေတဲ့အတွက်ကြောင့်မို့ तू ကတော့ limitation တွေများတယ်ပေါ့နော်ပြီးတော့ကျတော့ तू က၄ယောက်ပဲခေါ်တာဖြစ်တဲ့အတွက်ကြောင့်ရှင်ရတာတော့များတယ်ပေါ့နော်ဒါပေမဲ့ step ကတော့အရင်နေတယ်အဲ့တော့ကိုက university နဲ့သွားဖို့လဲအသက်နေတယ်ဒီလိုမျိုးဟို embassy လိုမျိုး step တွေလည်းအများကြီးမ trying ချင်ဘူးဆိုရင်တော့အရင်ဆုံးuniversity recommendation เนี่ยတော့ trying လဲဒါအကျိုးတော့မရဖြစ်ဘူးเนาะကိုကနှစ်ခုလုံးရှောက်လို့ရတယ်ဆိုတော့လေဟိုဘာလို့လဲဆိုတော့တနှစ်မှာ university တစ်ခေါက်ခေါ်မယ် embassy တစ်ခေါက်ခေါ်တာရှိနေတဲ့အတွက်ကြောင့်ကိုနှစ်ခုလုံးတော့ trying ကြည့်လို့ရတယ်ပေါ့เนาะ Hello ma ဟုတ်ကြားလာတယ်ဟုတ် right ဆက်တစ်ခုတော့ဒီစင်တာလေးရှိလို့ပေါ့เนาะဆိုတော့ဟိုဟာဒီ research အခက်ခါလေးဒီ master အကြောင်းသားတွေတော့เนาะနာတော့ဒီဆိုအဲ့ဒီဟာလေးမဒီဘက်ဟိုအပစီ recommendation နဲ့တောင်းမယ်ဆိုလို့ရှိရင်လေမေကွန်ဟောင်းနဲ့ပတ်သက်ပြီးတော့ဒီ research အတွက်ဆိုလို့ရှိရင်လေအဲ့ဒီ category နဲ့ဆိုလို့ရှိရင်မေကွန်ဟောင်းဘယ်လိုလေးလာမယ်ဆိုလို့ရှိရင်ဘလောက်လောက်လေးလာလို့ရှိရင်အဆင်ပြေနိုင်လဲမသိဘူးဘယ်နှစ်စာလောက်ပေါ့နော်ဘယ်နှစ်စာလောက်လဲဆိုလေအမားကြတော့လေတကယ်လို့ဒီဟာကြီးကိုဖြစ်နိုင်ရင်အဲနောက်ပိုင်းလေးအကုန်လုံးလေးတည့်ရတဲ့အတိုင်းပဲပေါ့နော်ဒါကြီးကအရန်ကိုပဲအပြိုင်ဆိုင်လာရင်များလာပြီဖြစ်တဲ့အတွက်ကြောင့်မလို့အင်္ဂလိပ်စာလေးပဲကလည်းအရန်ကိုအဆင်ပြေမှရနိုင်တယ်လို့အင်္ဂလိပ်စာကြီးရတိုင်းလဲဒီ scholarship ကြီးရမယ်ဆိုတဲ့ဟာမျိုးလည်းမရှိဘူးပေါ့နော်အဲ့တော့ကိုကဒီမေကွန်ရဲ့ type လေးကိုသိနေမှသာဘလို့တစ်သေးရေဆိုရင်တော့ဆောင်ပွဲမှာလာနိုင်ရယ်ကိုကပြထားတဲ့အချိန်တည်းမှာတူတူနဲ့လိုရင်းနဲ့ဖြီးနိုင်မယ်ပေါ့နော်ဘာလို့လဲဆိုတော့အမတို့ embassy ရမေကွန်အောင်ရှိတာဟုတ် embassy ရဲ့ return exam မေကွန်အောင်ရှိတဲ့အတွက်ကြောင့်မို့သူကတနားရီအတွင်းမှာမတို့ဖြီးရတာဟုတ်အဲ့ဒီဟာအကုန်လုံးတော့မှဒီပဲ choice တွေပေါ့နော်မေကွန်ဖောင်တာမပြောင်းသေးဘူးဆိုရင်ပေါ့နော်အဲ့တော့မေကွန်ဟောင်းတွေကိုအမကတော့ဖြစ်နိုင်ရင်တက်နိုင်သလားအများကြီးလေးလာထားခြင်းတယ်တချို့ကတော့အမဟုတ်ဘူး9နှစ်လောက်နဲ့ပဲရတယ်အဲပြီးတော့ဒါမှမဟုတ်ရင်လေးထားပါတော့3နှစ်9နှစ်ပေါ့နော်အဲ့လောက်လေးပဲရတယ်ဒါပေမဲ့ကိုကဒီကောင်ရှာနိုင်တဲ့လောက်လေးလာထားသေးခြင်းတယ်ဘာလို့လဲဆိုတော့အဲ့အမကကိုကအများကြီးဖြင်းနဲ့ဘလို့ဟာလေးဆိုရင်တော့သူကမြက်ွက်လေးရှိပြီးတော့မင်းနိုင်နေပေါ့ဘာလို့လဲဆိုတော့အမတို့တိကျတဲ့အတိုင်းပဲပေါ့နော်တက္ကသိုလ်ဆောင်မွေးရမှာလည်းအဲ့လိုပဲစေတန်းဆောင်မွေးဖြေခဲ့ရတာလည်းအဲ့လိုပဲကိုကမေကွန်ဟောင်း practice များလုပ်လေး tips တွေသိလေးအချိန်တိုးတိုးအတွင်းမှာ on point ရအောင်ဖြေနိုင်ဖြစ်တဲ့အတွက်ကြောင့်မလို့မေကွန်ဟောင်းကိုတော့လေ့လာတင်နေပေါ့နော်ဒါပေမဲ့အ ਨੇ ဆုံးတော့7နှစ်လောက်ဓာတ်ကွက်လုပ်ပြီးတော့လေ့လာတင်နေပေါ့နော်ဘာလို့လဲဆိုတော့ဘယ်လိုပြောရမလဲအဲ့လောက်ကြည့်လေ့လာထားမှပဲကိုက tips လေးတွေလည်းသိမယ်ပြီးတော့ဒီဟောဘယ်လိုပြောရမလဲဒီ scholarshipအတွက် exam ကဘလောက်ကြီးဒီခက်လဲပေါ့နော်သိမယ်ပေါ့နော်ဒါဆိုတော့ embassy ရဲ့ခက်တာကိုသိသွားပြီဆိုရင်မာဂျာအဲ့တော့ပို့ခက်မယ်ဆိုတာသိထားတင်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်လို့ကြိုးပြီးတော့လေ့ကျင့်တင်တယ်ပေါ့နော်မာဂျာအတွက်ကတော့ format ကမရှိတဲ့အတွက်ကြောင့်အဲ့ဒါတော့ပြောအခက်တယ်
ဆန်းနေတော့ကျူစားဖြစ်တော့ဆန်းဆန်းနေတော့ပြန်ပြီးတော့ကြည့်တယ်နဲ့ဘာလို့လဲဆိုအဲ့မှာလောကကာဘာဖြစ်သွားမှာဘာလို့ဆိုကိုကဒီ scholarship ကြီးကိုတကယ်ကြီးကိုရချင်တယ်ဆိုရင်ပေါ့နော်ဒီကတော့ဟို research မှာကြာဘူးလားတော့ဟိုဟာဒီကတော့အဲ့ဒီဟိုဟာအာ research plan ဒီစာပြင်ပြီးတော့အဲ့ဒီဟိုဟာဒီ embassy recommendation ကတော့ပိုကောင်းနေတယ်ထင်တယ်နော်ဟုတ် research plan ကိုတရားလေးပြောပြနိုင်တာလို့ရှင်းပြနိုင်တာလို့ဆိုလို့ရှင်းပိုအားတာမှာထင်တယ်နော်ဟုတ်တယ်ဘာလို့လဲဆိုတော့အမတို့အဲ့ဒီဟာကကြတော့ဒီinterview မှာじゃတေချာပေါ့မေးတော့မှာဟုတ်ကိုက research plan ဒီ lazy ပြင်ထားတယ်ကိုကိုတိုင်းရေးထားတယ်ကိုကိုတိုင်းလည်းဒီ professor ကြီးဒါမှမဟုတ်ရင်ကိုရဲ့အဲ senior တွေနားကနေပေါ့နော် advice ရပြီးတော့တေချာလေးပြင်ထားရရှင်ကိုရဲ့ research plan အကြောင်းကိုကကောင်းကောင်းသိနေရဖြစ်နေတဲ့အတွက်ကြောင့် interview တွေမှာလည်းကိုယုံကြည်ချက်ရှိရှိနဲ့ထိနိုင်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့် research plan လေးကိုကောင်းကောင်းလေးလည်းပြင်ထားတင်တယ်ပေါ့နော်ပြီးတော့ဒီ application form မှာလေးသူကနှစ်မျက်နှာရေးခိုင်းတယ်ပေါ့နော်အဲ့တော့နှစ်မျက်နှာအတွင်းမှာတူတူနဲ့လိုရင်းရအောင်ရေးပြီးတော့တကယ်လို့မဟုတ်ဘူးကိုကနည်းနည်းလေးပေါ့နော်နှစ်မျက်နှာအတွင်းကြော်နိုင်တယ်ဆိုရင်တော့ဒါနောက်ကနေပြီးတော့ extra အနေနဲ့ပေါ့နော် research timeline ဆိုပြီးတော့ထည့်လို့ရတယ်ပေါ့နော်ဒါပေမဲ့သူတို့ကတော့သတ်မှတ်ထားအတော့နှစ်မျက်နှာအတွင်းပဲရေးရမယ်လို့ပြောထားတာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ဒါကိုရှိတယ်။နောက်တစ်ခုကလေဟောပါလေ။တရားကျတော့ math scholar ပေါ့နော်။ဆိုတော့များသောအားဖြင့်သိကြတော့ full scholar လို့ကြားရတယ်ပေါ့နော်။ဟုတ်။ဟုတ်။တော်တော်များပြီးကြ။ဆိုတော့အဲ့ဒီဟာကလေ scholar ဒီ fees နဲ့ပတ်သက်ပြီးတော့ပေါ့နော်။ဒီကျွန်တော်တို့လည်းများရသွားခဲ့ပြီဆိုလို့ရှိရင်ပေါ့နော်။ဂျပန်ရောက်သွားပြီပဲထားလိုက်ပေါ့နော်။ဆိုတော့အဲ့ဒီ fees နဲ့ပတ်သက်ပြီးတော့လေဒီဒီကတော့ mention တော့ cover ဖြစ်လာပေါ့နော်။ cover ဖြစ်လာဆိုတော့နေရာထိုင်ရတာတို့စားတောက်တာတို့ပြီးလို့ရှိရင်ကျောင်းစီ tuition fees ပေါ့နော်။အားရတွေရတကယ်လို့များ cover ဖြစ်လာမဖြစ်လာကိုယ်က extra ဘယ်လောက်စုမလဲပေါ့နော်။အဲ့လိုဟုတ်အဲတကယ်ဒီဟာဆွမ်းနာပြောလို့ full scholarship ပေါ့နော်အမတို့ဘက်ကဘာမှစိုက်စရာမလိုဆွမ်းနာ tuition fee တွေရောတခြားဘာညာကူကလုံးဝစိုက်စရာမလိုဘူးဘာလို့လဲဆိုတော့သူတို့ကအမတို့ကိုအဲ့ဟာတွေကကိုကကိုယ့်ရဲ့ကျောင်း tuition fee ဘယ်လောက်သွင်းရတယ်ဆိုတော့ကိုကကို website ကနေ check ကြည့်လို့သိရပဲရှိမှာပေါ့နော်သူတို့ကတော့ကိုကိုပြောမှာမဟုတ်ဘူးကိုက math scholarship ရထားတဲ့ကျောင်းကကျောင်းသားဆိုရင်အဲ့ဟာတွေကသွင်းစရာမလိုဘူးပေါ့နော်ကိုကဘာလဲဆိုတော့ဒီသူတို့ကကိုကိုဒီတလားတလားပေါ့နော်ဒီ scholarship fee တက်တက်ပေးရပေါ့နော်အဲ့ဒါကိုယ့်ရဲ့ daily life အတွက်ပဲအဲကိုဒီမှာနေထိုင်စေးစားတောက်စေးနဲ့ကိုတခြားသုံးစရာရှိရလေးပေါ့နော်အဲ့ဟာကြီးအတွက်ပေးထားရဖြစ်တဲ့အတွက်ကြောင့်ပုံမှန် research အနေနဲ့ဆိုရင်တော့အမားတို့ဒီမှာရတာက3,400 4,500ပေါ့နော်အဲ့ဟာကဒီ research student အနေနဲ့ရတာတလားတလားပေါ့နော်ဒီဂျပန်ရန်ပေါ့နော်တကယ်လို့ master student ဖြစ်သွားပြီဆိုရင်ကြတော့3,400-6,000ရတယ် PhD ဆိုရင်တော့3,400-5,000လို့မဟုတ် 3,400-8,000 ရတာရှိတယ်ပေါ့နော်အဲ့တော့တိုင်းမကွာဘူးရေ1,000-1,500လောက်ပဲကွာတယ်ပေါ့နော်ဒါပေမဲ့အဲ့ဟာလည်းလုံးဝ fully cover ဖြစ်တယ်ဘာလို့လဲဆိုတော့အမတို့ဒီမှာအဲကျောင်းသားလေးဖြစ်နေတယ်ပြီးတော့နေမှာနေနဲ့မြို့ကြီးနဲ့တော့ကွာမှာပေါ့နော်မြို့ကြီးမှာတော့အရင်စရိတ်ကများတာဆိုတော့လေအဲ့အဲ့ဟာတော့တစ်ချက်ရှိနေပေါ့နော်အဲ့တော့ဒါပေမဲ့ကိုယ်သာအများကြီးမတုံဘူးဒီချက်လဲစားရတယ်ဆိုရင်တော့လုံးဝ fully cover ဖြစ်တယ်အမတို့ဆိုဒါဒီဘက်ကျတော့နေလို့ပြောရမလားအဲဒီတိုဟိုကူ region ပေါ့နော်စန်တိုင်ဘက်မှာဆိုရင်တော့အဲဒီအိမ်ကားကပြင်းပြအဖြစ်ရတော့4,000-4,000ခွဲပေါ့နော်ဒါပေမဲ့ဒီ campus နဲ့နီးတာတို့ဝေးရာတို့ပေါ့ကွာပြီးတော့လေဒီဈေးကြီးကပြန်ပြီးတော့တွက်လို့ရသေးရပေါ့နော်အဲ့လိုဆိုတော့ကြာတော့ပြင်းပြအဖြစ်ဆိုရင်တော့ရေဖို့မီးဖို့ရဲ့အဆောင်ကားရဲ့အပါအဝင်ဆိုရင်တော့5,000-5,000ခွဲကိုအများဆုံးမက်ဆီမက်တွက်ထားရပေါ့နော်တလားတလားအဲ့တော့စောနာကရတဲ့အဲ3,000-4,000ခွဲပဲထားပါတော့ပေါ့နော်ဒီရမြအဲ့ဟာအတွက်ဆိုရင်တော့ဒါဘယ်လိုပြောရမလဲကျန်တဲ့ပတ်ဆက်ကပို့ရယ်ပေါ့နော်ဘာလို့လဲဆိုတော့တခြားဘာမှပေးကြမရှိဘူးကိုယ့်ရဲ့နေထိုင်စေးစားသောက်စေးပဲရှိတဲ့အတွက်ကြောင့်မလို့ဒါဆုံးက5,000ခွဲကိုနှုတ်လိုက်အောင်တော့ပို့သေးရဲ့အဲ့တော့အဲ့ဟာကကိုတောင်ပေါ့နော်ကိုတောင်လောက်ပေါ့အဲ့ကိုတောင်နဲ့ကမှကိုကစားစရိတ်ပေါ့နော်စားစရိတ်ကတော့တလားကိုချက်စားရင်တော့အဲဘယ်လိုပြောရမလဲ3,000-3,000ခွဲပေါ့ချက်ဆိုင်3,000-3,000ခွဲချက်မစားရဲနဲ့ကိုကဒီ convenience အလုပ်တွေလည်းအရင်ရှုပ်လို့ပေါ့နော် convenience store တွေကနေပဲဝယ်စားမယ်လို့အပြင်ကနေဝယ်စားမယ်ဆိုရင်တော့ဒါတေချာပေါ့ကုန်တယ်စုတော့မစုနိုင်ဘူးပေါ့နော်ဒါပေမဲ့လုံးဝ extra မလိုအပ်ဘူးရဲ့စင်ကြောက်ပြီးတော့တခြားဟိုကျောင်း tuition fee တွေသုံးတာပြောလို့အဲ့ဒါလည်းမလိုအပ်ဘူးရဲ့ entrance exam fee ရရင်လည်း entrance exam fee လည်းလုံးဝပေးကြမလို့ရဲ့ဒါပေမဲ့တခုရှိရကြတချို့ကြတော့ embassy land နေသွားတယ်ပေါ့နော်သွားပြီမဲ့ကိုကမဟုတ်ဘူးဂျပန်ကြီးကိုရောက်ခါကျမှတန်းပြီးတော့ master တန်းတက်ချင်တယ်အဲ့လိုဆိုရင်တော့ entrance exam ကိုကျဖြေရတယ်အဲ့တွေ့ကြအောင်မလို့တချို့ကြောင်းနေရကြတော့အဲ့လိုဆိုရင်ညင်ဂျပန်ကိုအစောကြီးတစ်ခေါက်လာပြီးတော့ entrance exam လာဖြေရမယ်ဒ
တချို့ကြောင်းတွေကကြတော့ entrance exam ကိုတို့တို့ကြောက်မှာပဲဖြေခိုင်းတာပေါ့နော် online ကနေဖြေလို့မရအောင်အဲ့လိုမျိုးရှိခဲ့ရင်တော့အဲ့လေရင်စရိတ်တွေကတော့ကိုယ့်အကူဆိုင်ရမှာဘာလို့လဲဆိုတော့ကိုယ့် scholarship မရခင်မှာဒီဂျပန်ကိုလာပြီးတော့ entrance exam ဖြေတဲ့အတွက်ကြောင့်မလို့ဟုတ်ဘူးအကိုကအဲ့လိုမျိုးလည်းမဆိုင်ချင်ဘူးဆိုရင်တော့ဒီမှာ6လလောက် research student အနေနဲ့နေလိုက်အဲ့လိုဆိုရင်တော့ကိုကလေရင်ကြိမ်းလည်းမကုန်တော့ဘူးအ6လလေးတော့ကြာသွားမယ်ပေါ့နော်อืมအဲ့လိုမျိုးကြီးလည်းရှိသေးရပေါ့နော်အဲ့ဒါကတော့ဒီuniversity နဲ့ embassy ရဲ့နောက်တစ်ခုခြားနာချက်ကကြတော့ embassy ကကြတော့အမားတို့က scholarship ရပြီးမှ entrance exam ဖြေတာ university ကကြတော့အဲ့လိုမဟုတ်ဘူး university အောင်ပြီးမှ scholarship ကိုရတာအဲ့နှစ်ခုတော့ကြာရပေါ့နော်အဲ့အကြောင်းဆောင်းနာပြောသလိုဒီ university entrance exam ကိုအောင်ပြီးမှ scholarship ကိုရတဲ့အတွက်ကြောင့်မလို့ university recommendation အမားတို့ကြောင်းပြောင်းလို့မရဘူးembassy recommendation อ่ะจ้ะรอ scholarship ยาပြီးมาจောင်း entrance exam ကိုကိုယ်ကကြိုက်တဲ့ကြောင်းဝင်ပြင်းလဲရသေးရဲ့အဲ့ဒီအတွက်ကြောင့်မလို့ဒီ embassy recommendation ကတော့ research student အနေနဲ့ရှိနေတဲ့အတော်အတွင်းမှာจောင်းပြောင်းခြင်းပြောင်းလို့ရသေးရဲ့ပေါ့เนาะပြီးတော့ဆောင်းနာအမတခုထည့်ပြီးပြောဖို့မိသွားတာကဒီจောင်းလျှောက်တဲ့အခါမှာပေါ့เนาะအတိုင်ရောနေသွားမယ်ဆိုရင်3จောင်းအများဆုံးလျှောက်လို့ရတယ်ပေါ့เนาะကိုယ်က professor 3ရောက်လုံးနာနေပြီးတော့ professor မဟုတ်ဘူးပေါ့เนาะ associate professor လည်းရရပြောရမယ်ဆိုရင် academic advisor ပေါ့เนาะအဲ့ဒီသူ့စီကနေပြီးတော့သူတို့3ရောက်စီကနေတောင်းလို့ရတယ်အများဆုံး3ရောက်လုံးက reply ပြန်တဲ့သူတွေလည်းရှိတယ် accept letter ပေးတဲ့သူတွေလည်းရှိတယ်ဒါမှမဟုတ်တချို့က reject ဖြစ်သွားတဲ့လူတွေလည်းရှိရပေါ့เนาะအဲ့တော့ဒီ in case အနေနဲ့3ခုလုံးတောင်းထားတာကောင်းတယ်ပေါ့เนาะမဟုတ်ဘူးကဒီ professor နဲ့လုံးဝအဆင်ပြေသွားပြီလုံးဝလေဒီ professor ပေးမယ်လို့ကိုယ်ကတော့ပြောထားတယ်ဆိုရင်တော့တယောက်ပဲရှောက်ပါတော့အမားတို့ကတော့အရေးကိုပြီးတော့တယောက်ထဲပဲတောင်းလိုက်တာတော့ဒီရေပြန်ပြီးလို့တကယ်တော့အဲ့လိုလိုတာနည်းနည်း risk များရယ်ပေါ့နော်၃ယောက်အများဆုံးတောင်းလို့ရဖြစ်နေတဲ့အတွက်ကြောင့်ကိုယ်ကအဲ့၃ယောက်လုံးတော့တောင်းထားတင်တယ်ပေါ့နော်ပြီးတော့မှဒီတန်ယုံကိုပြန်ပြီးအဲ့၃ခုလုံး submit လုပ်ရမယ်ပေါ့နော် submit လုပ်ပြီးတော့မှသူတို့ကကိုယ်ကဒီပထမဦးစားပေးအနေနဲ့ရှောက်တဲ့ကြောင်းကိုရတော့ပါဖြစ်ရတော့ချပေးတယ်ပေါ့နော်ဒါပေမဲ့ပထမဦးစားပေးမဟုတ်ဘဲနဲ့ဒုတိယနဲ့တတိယချပေးတဲ့ဟာလည်းရှိတယ်ပေါ့နော်အဲ့ဒါကတော့သူတို့ဒီ second secondary သူတို့ဟို scholarship association နဲ့အကြောင်းနေရချတွေက step ပြီးဆိုတော့အဲ့ဒါကတော့ကိုလုံးလို့မရဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကျေးဇူးပါဟုတ်တခြား participant အနေနဲ့အမေးချင်အမေးလို့ပြီးခင်မေးလို့ရပါဒါမှမဟုတ်လဲ chat ထဲကနေမေးလို့ရပါသေးရဲ့အဲ့လေအမအမရှင်ကလောသွားလေးဖတ်တိုင်းကြောလို့လို့ရပါတော့လို့လို့ရတော့အဲ့ချောင်းတန်းနေလို့လို့လို့ရလာဒါမှမဟုတ်အဲ့လိုချောင်းပိတ်မှတချို့ကြအဲ့လိုချောင်းပိတ်မှအဲ့လိုခဏဖြစ်ဖြစ်အဲ့လိုလောက်ခိုင်းတယ်လေအဲ့လိုလားမသိအမို့ကြောင်းတက်နေလုံးလည်းလုံးလို့ရတယ်ရေ။ဟော။အဲဒါမဲ့ဟိုကြောင်းချိန်ကြီးအတွင်တော့မဖြစ်ရအောင်ဟောနော်။ဟောကိုကဒီ lab မှာလောက်ဆရာမရှိတာတို့ကိုရအတန်းနေပါလေ။အဆင်ပြေရဆိုရင်အဲ့အရာကြီးကလုံးလို့ရတယ်ရေ။ဘာဖြစ်လို့ဆိုကိုရအဲဒီဟိုဘယ်လိုပြော resident card မှာပေါ့နော်ဒီအမတို့ဒီဘက်ကို immigration ဝင်ကြရတိုင်းအပတ်တိုင်းကြောက်လုတ်ချင်လားလို့သူတို့မေးကြရပေါ့နော်။အင်းအဲ့မှာဒစိတုံးလေးထုတ်ပေးလိုက်ဆိုရင်အမတို့လုတ်လို့ရပြီပေါ့နော်။တကယ်လို့မဟုတ်ဘူးအဲ့အမျိုးသူတို့ကထုတ်ပေးလိုက်ပို့မေးရဲကိုကလည်းမေးဖို့မေးသွားရဆိုရင်တော့ကိုရဲ့တက်ဆိုင်ရwhat office တွေပေါ့နော်ဒီမြို့ကိုမြို့နယ်အလိုက်ပေါ့နော်အဲ့ဒီမှာသွားပြီးတော့အဲ့လိုမျိုးလဲပြောလို့ရတယ်ပြောပြီးတော့တချို့ကတော့ supervisor ကို inform လုပ်တာရှိတယ်ပေါ့နော်ကျွန်တော် part time လုပ်နေပါတယ်လုပ်ချင်ပါတယ်ပေါ့တချို့လဲ inform လုပ်တဲ့လူလည်းရှိတယ်ပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ resident card မှာတော့ဒီဟိုဘယ်လိုပြောမလဲဒီ part time job လုပ်လို့ရတယ်ဆိုတဲ့ဟာလေးတော့ရှိတဲ့နဲ့ပေါ့နော်အဲ့ဒါလေးရှိမှလဲကိုက part time job လုပ်လို့ရမဟုတ်ရင်တော့ illegal ဖြစ်ပါไอ้ไอ้ตะคูတော့เนเน่หัวဖြစ်มาだแม้ part time job ก็တော့ကိုယ့်ရဲ့จ้างจ๋ายเนี่ยลွတ်ပြီးတော့လုပ်လို့ရလုပ်လို့တော့ရတယ်だแม้ဟိုจ้างသားဖြစ်နေရဲ့အတွက်ကြောင့်မလို့သူอ่ะတပတ်ကို28နာရီထက်လာမသိမပူအောင်ထင်တယ်အဲ့လို limitation တော့ရှိတယ်ပြီးတော့ part time job ရေအများကြီးလုပ်ပြီးတော့ကိုယ့်ရဲ့ bank account เนี่ยကိုအများဆုံးပြန်သူတို့ကဒီ lending ငွေခြေอ่ะရှားတယ်ပေါ့เนาะဘာလို့လဲဆိုတော့ cap pay เนี่ยနေပဲလွှဲတာတွေပါရှိရဲ့တို့ကြောင့်ကိုယ့်ရဲ့ဒီ bank account เนี่ยကိုចောင်းသားဖြစ်ရတဲ့နေပတ်သက်ပြီးအများကြီးဝင်တာပါညာဆိုရင်တခါတလေသူတို့ကအဲ့လိုစစ်တာတွေပါလည်းရှိနိုင်တယ်ပေါ့เนาะအဲ့ဒါလေးလည်းတတိထားရမယ်ပေါ့เนาะဟုတ်တယ်အဲ့လို Japan အဲ့လို bank account ဆိုအဲ့လိုစစ်တာများအော်ဒီမှာမှာတလားလို့ဘန်အကောင့်နေခွဲတာနော်ဆိုအဲ့လို100%နဲ့ဘလောက်များဘာဖြစ်တိုင်းတိုင်းဖြစ်တယ်အဲ့လိုဖြစ်မှာဆိုဟုတ်တယ်သူတို့အဲ့ရနောက်ကလိုက်စစ်တယ်ပေါ့နော်ဘာကြောင့်ပေါ့နော်ကိုပတ်ဆက်ကိုလူများနာလေးကိုလွှဲတာတော့မှာပဲလွှဲတဲ့အရေးအတွက်များတာရဲ့ဟိုပမာဏပေါ့နော်လွှဲတဲ့ပမာဏများတာရဲ့လွှဲပမာဏကြာရင်သူတို့ကအဲ့ notice စာရေးပို့ပြီးဘာဖြစ်လို့လဲပေါ့
อะลุอะลุยเตรียมละลุซาซาบ้องตอง6ดงจะมันลุยောက်ละนะมีบอกเซียวอ่าครับอ่าวันนี้จะพูดชื่อยาวันนี้ที่สุดสอว่า English as a second language เนี่ยปัดตัดไปแล้วดิสอยาวๆขึ้นเนาะว่าเราดิ IELTS โตหัวบ่ TOEFL ก็တော့ပြောเสียไม่รู้ป่ะเนาะสอดีอ่ะดิก็တော့ globally lab กันนะสอแล้วตะคู่อ่ะดิหัวบ่ TOEIC ป่ะเนาะ TOEIC เนี่ย Global Linguistic Survey Test นะคู่ชื่อเลยป่ะเนาะสอไอ้ดิหาดิก็โหบิโลပြောมั้ยสอ Mass Scholarship คู่ญี่ปุ่นเนี่ยไปลักขันเนี่ย Mass Scholarship จ้องป่ะเนาะสอไอ้ดิจ้องนี่ก็เลยပြီးတော့ဟိုဥပမာထားပါတော့ကျွန်တော်တို့ဒီ IELTS เนี่ยဒီ TOEFL ဖယ်လိုက်ပြီးလို့ရှင်လေကျွန်တော် Duolingo ရဲ့ပြီးလို့ရှင်အာ TOEIC ပေါ့နော်အဲ့ဒီဟာကိုတော့တော်တော်များများအဲ့ choice ပေါ့နော် phrasing တွေကိုဟိုတော်တော်များများအဲ့အကြောင်းညက်စပေးတဲ့အကြောင်းတွေလက်ခံကြတာပေါ့နော်ဒါမှမဟုတ်ကန့်သတ်ထားတာမျိုးရှိကြတာပေါ့ဟိုအဲ့ရမော်လေဟိုအကြောင်းရဲ့ guideline ပေါ့မူဒီအမရဲ့အကြောင်းဆိုရင်အဲတိုးကူ University ပေါ့နော်သူဆိုရင်တိုးကူလက်ခံတယ်အဲဒီ IELTS ရဲ့ TOEFL ရဲ့ TOEIC ရဲ့အမေအဲ့ဟာလေများသောအားဖြင့် graduate school ပေါ်မူတည်သေးလားတော့မသိဘူးလို့ဆိုအမရဲ့ professor ကိုစပြီးတော့ email ပို့ပါကြတော့မှသူကတော့သူ့စီမှာចောင်းသားအနေနဲ့လာခြင်းနေဆိုရင်တော့အရင်ဆုံးဒီ entrance exam အားဝမယ်ပြီးရင်ဒီ english certificate ပေါ့နော်အဲ့ဟာကိုဒီအောက်ကပေးထားတဲ့အဲ TOEFL TOEIC နဲ့ပြီးတော့ကြတော့ IELTS သုံးခုမှာဘယ်လောက်အနည်းဆုံးရရမယ်ပေါ့အဲ့အဲ့လိုမျိုး limitation ရှိရပါတော့ဒါက तू ကအမအောင်အဲ့တုန်းကပို့ပေးတာဆိုတော့အမတိုးရဖြစ်လို့ရသွားပြီပေါ့နော်အဲ့ဟိုအချိန်ကလည်းအရန်ကို rush ဖြစ်နေတယ်ပြီးတော့ဟိုဖြေရမယ့် exam 3ခုထဲမှာလည်းကျန်တဲ့ TOEFL နဲ့ IELTS ကခက်လက်ခက်တယ်လို့4 scale လုံးဖြေရတယ်ပေါ့နော်တိုးရကကြတော့4 scale လုံးမပြနိုင်လည်းရတယ် तू က ready နဲ့ listening ပဲပြရတယ်ဆိုတော့အရန်လည်းအဆင်ပြေရဆိုတော့အဲ့ဟာကိုပဲအမဖြေဖြစ်တယ်ပေါ့နော်အမရဲ့ဒီ engineering school ကတော့ school of engineering ပေါ့နော်အဲ့ဟာတော့လက်ခံတယ်ဒါပေမဲ့အမကိုတနေ့ကတငယ်ချင်းတယောက်နဲ့တွေ့ရကြတော့သူ့ရဲ့ဟာသူ့ရဲ့ department ကကြတော့တဲ့ तू ကဒီ TOEFL ပေါ့เนาะ TOEFL သို့မဟုတ် IELTS လို့ပြောနေတာတဲ့ TOEIC မရဘူးလားဆိုတော့ तू အဲ့ရတော့မရဘူးဆိုလားမမေးကြည့်မိရဆိုလားအဲ့လိုပြောပဲပေါ့เนาะအဲ့တော့အဓိကတော့ကိုယ့်ရဲ့ supervisor ကိုအရင်ဆုံးမေးလိုက်တာအဆင်ပြေမယ်ပေါ့เนาะ तू ကနေမှကိုယ့်ကိုပြန်ပြီးတော့ share လုပ်ပေးတာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်က supervisor ကိုမေးရမှာအားနာတယ်ဆိုရင်တော့ကိုယ့်ရဲ့ university website grad ကိုယ့်ရဲ့ဟိုဟာ school engineering ပဲဖြစ်ဖြစ်ပါ graduate school ပေါ့เนาะကိုယ့်ရဲ့သက်ဆိုင်ရာ graduate school ရဲ့ guideline တွေကိုပဲကြည်တာပို့ပြီးတော့အဆင်ပြေမယ်ပေါ့เนาะဟုတ်ပါပြီဆိုတော့အခုမှတက်နေတဲ့ကျောင်းက choice ကိုလက်ခံတယ်เนาะဟုတ်ဟုတ်ပါပါအဲ choice a brand တွေကပြောင်းတာမသိဘယ်လောက်လောက် school of select ကြအဲဒီမှာဘယ်လောက်လဲ930 or higher လာမသိတို့ရက930တခု choice ကတခုတော့လောက်ဖြစ်ကတော့နဲ့ရတယ်မဟုတ်ပါဘူးတွေးက maximum 990ပေးရသူက listening နဲ့ reading ဆိုရင် listening နဲ့ reading ဆိုရင်တော့990ပေးရသူအဲ့နှစ်ခုမှာ930 or higher ပေါ့နော်930အနည်းဆုံးပါပေါ့နော်ပြီးတော့အဲ့ IELTS ဆိုရင် 5.5 ကအနည်းဆုံးထင်တယ် 5.5 or higher ပေါ့နော်TOEFL မှာလည်းသူကအများကြီးထက်ခွဲသေးရထင်တယ်အဲ့ TOEFL မှာတော့သူကတခြားပါလဲမသိဘူးအမတစ်ချက်ရှာပေးမယ်နော်ตัวแฟนอ่ะมาว่า IPD ด้วย PPD ด้วยเหมือนกันทีมา IB IPD ก็แล้วขันน่ะทีนี้อ่ะจ้องนี่โหตะเฉ็ดจิ๋มเลยဆိုရင်เนาะปูပြီးတော့အဆင်ပြေမယ်ထင်တယ်อ่ะလဲมาว่าจ้องนี่ပုံဒီပြောင်းတယ်ပေါ့သူလက်ခံတဲ့ဟာကြီးอ่ะจ้องนี่ပုံဒီပြီးပြောင်းတယ်သူရဲ့ score ကဟို at least ဘယ်လောက်ရှိတယ်လို့ပြီးတော့ဘာအဲ entry sorry ဘာ english certificate ကိုပဲလက်ခံနေပေါ့နော်အမဟိုအမရှောက်လိုက်တော့အမရဲ့ professor ပြောခဲ့တာတော့ဒီ TOEFL ဆိုရင် IPT 79 or higher ပေါ့နော်ပြီးတော့TOEFL ကိုပဲ PPT ဆိုရင်တော့550 or higher TOEIC ဆိုရင်တော့730 or higher oh sorry IELTS က6 or higher not 5.5 6 or higher တော့ကြရအောင်ပေါ့နော်ဟုတ်ပါဘူးအင်းဟုတ်တယ်အဲဒါက तू อ่ะဒါ certificate ကတစ်ဖက်ပြရမယ် entrance exam နဲ့ဖြည့်အောင်မယ် entrance exam မှာလည်း तू อ่ะလေကျောင်းပေါ်နဲ့မူတည်တာမဟုတ်ဘူး graduate school ပေါ်မှာမူတည်တည်ရအမတို့ကျောင်းမှာလည်းအမတို့ဒီ school of engineering ကိုမှမ school of engineering ကျောင်းသားတိုင်း entrance exam ကို written plus interview ဖြည့်ရတာမဟုတ်ဘူးရဟုတ်တချို့ engineering department တွေက interview နဲ့တင်တန်းပြီးသွားရှိတယ် written exam ဖြည့်ရမလို့အဲ့တော့ तू อ่ะentrance exam ရဲ့ guideline ကကြတော့တက္ကသိုလ်ပေါ်လဲမူတည်သလို graduate school ပေါ်လဲမူတည်သလို department ပေါ်လဲမူတည်သေးတယ်
อ่ะแล้วอดีตกูเนี่ยโปรเฟสเซอร์กูมีอ่ะอะกองซงเว้ยอะไรเนี่ยปัดตะลัวกูอ่ะดําเมเตชาปอกก็တော့ तू อ่ะပြောมากูอ่ะตู้ออกกูจ้องตาอนิเนี่ยဝင်ခြင်းเนี่ยဆိုရင်တော့ तू อ่ะเตชาปอกกูဘယ်လိုဘယ်လိုအချက်လက်လေးရှိရဲဆိုတော့ तू ပြန်ပြောပြေးလိမ့်မယ်ပေါ့เนาะဟောဆိုအမားတို့ကြောင်းမှာအမားလည်းအစတော့ကဒါကြီးကိုမလျှောက်ခင်တော့ကတော့ဒါကျောင်းပေါ်ပဲမူတည်ပြီး entrance exam ရှိမယ်တခုတည်းပေါ့နော် rules ကတခုတည်းရှိမယ်ပေါ့နော်ထင်ခဲ့တာမဟုတ်တော့ဘဲနဲ့ तू อ่ะအဲ့ဆိုရင် school ပေါ့ graduate school ပေါ့မူတည်ပြီးတော့ပဲတခုပဲရှိမယ်ဆိုတော့လည်းမဟုတ်ပြန်ဘူး graduate school တိုင်းလဲ graduate school ပေါ့တိုင်းပေါ့လဲမူတည်ပြီး entrance exam ပြောင်းတယ်လို့ graduate school အောက်မှာရှိနေတဲ့ department တွေပေါ့မူတည်ပြီးတော့လဲ entrance exam တွေကပြောင်းနေသေးတယ်အဲ့တော့အဓိကကတော့ဆွမ်းနာပြောခဲ့တဲ့အတိုင်းပဲကိုယ့်ရဲ့ supervisor နဲ့ကိုကမေးအပေးယူလောက်တာပဲဖြစ်ဖြစ်အဲ့လိုမျိုးနဲ့မေးကြည့်တာအကောင်းဆုံးပဲပေါ့နော်အဲ့ပြီးတော့အဲ့တခုကြာဘူးလို့ဒီအဲ့ university recommendation မှာတခုကြာ supervisor ရှာနေနေပေါ့နော် research proposal ကို supervisor ပြရနေ reference တောင်းပြီးတော့ပြင်တာမျိုးတွေကြာဘူးလေပေါ့အဲ့လိုမျိုးအဲ့လိုလည်းရတယ်ကိုကအဲ professor နဲ့အဲ may အပေးယူလုပ်တယ် professor ကလည်းဒါလည်း professor ပေါ်မူတည်သေးရပါတော့ပြီးတော့တော်တော်ကောင်းတဲ့ professor တွေခတ်ပါပေါ့နော်အဲ့ဒါကိုတက်တက်ချိန်ပြီးတော့ခတ်တယ်ဘာလို့လဲဆိုတော့ဒီ professor နဲ့ကိုကစပြီးတော့ intro ဝင်ဖို့မိတ်ဆက်ဖို့ကိုကမေးနှစ်ခု၃ခု၄ခုလောက်ပို့ထားပြီးတော့နည်းနည်းလေးရင်းနှီးမှုဆိုတော့ဟာလေးတခုရလာမှသာအဲ့လိုမျိုး request လုပ်လို့ကောင်းတယ်ပေါ့နော်။ပြီးတော့ professor ကလည်းဒါ international student အနေနဲ့အများဆုံးအဖြစ်ချိန်နေတဲ့ professor ရယ်ဆိုရင်တော့ဒါသူတို့ကတီးပြီးသားတယ်။ဘယ်လိုကျောင်းသားတွေအခြေအနေရှိရပါ냐ပေါ့နော်။တချို့မဟုတ်ဘူးတကယ်ကိုလုံးဝ Japanese style ဖြစ်နေတဲ့ professor ရယ်ရှိရဆိုရင်တော့ဒါသူတို့ကဒါ family ဖြစ်ကောင်းဖြစ်ချင်မှဖြစ်မှာပေါ့เนาะအဲ့လိုဆိုရင်တော့ကိုယ်တည်းခတ်နိုင်တယ်ပေါ့เนาะဒါကလည်းကိုကဒီ professor ရဲ့ research fee ပေါ်ရဲ့သူ့ရဲ့ reputation ပေါ်မူတည်ပြီးကိုက choose လုပ်ရတာ哦ဒါပေမဲ့သူ့ရဲ့ personality ဘယ်လိုရှိလဲဆိုတော့ကိုမှမသိတာ哦ဒါကတော့ဘယ်လိုပြောမလဲမင်းနိုင်ရသလိုပဲမင်းနိုင်ရထီထိုးရသလိုပဲအဲ့တော့ဒါစောနာက professor နဲ့တွေ့ပြီးတော့မှသူ့နဲ့ mail ပေးယူလုပ်ပြီးတော့မှပြင်တဲ့လူတွေလည်းရှိပဲမဲ့ပြောရမယ်ဆိုတော့ risk အရင်များရပေါ့เนาะသူ့နာကနေပြီးတော့ဒါကွာအကျိုးနောက်နဲ့မှရှောင်မယ်ဟာဒီနှစ်ကနေစောပြီးပြင်ထားရင်ကိစ္စမရှိဘူးရေ။အော်ဒီနှစ်ရှောင်မယ်ဟာဒီနှစ်ကြီးမှမှမေးအပေးယူသူကလည်းဘယ်နှစ်ပတ်ကြာမယ်ဆိုတာမသိသေးဘူး။ဘာလို့ဆိုတော့သူ့မှလည်းသူ supervise လုပ်ပေးနေရတဲ့လက်ရှိကျောင်းသားရရှိမှလေ။အဲ့ဒီအနေထားမှာကိုကသူနဲ့မေးအပေးယူလုပ်ပြီးမှကိုရဲ့ research plan ကြီးကိုလည်းသူကပြင်ပေးနေရအောင်မယ်ဆိုရင်ဒါသူ့အတွက်ကလည်းအချိန်လိုမှာပဲလေနော်ဖတ်ရမှာဘာညာဆိုတော့အဲမျိုးဆိုတော့အဓိကကတော့ကိုယ့်ရဲ့မြန်မာမှာရှိနေတဲ့ supervisor ရဲ့ကိုယ့်ရဲ့အဲ senior တွေနဲ့ပြင်နိုင်တယ်ဒါမှမဟုတ်သူတို့ကိုညီမလို့ကိုယ်ကိုယ်တိုင်ပြင်နိုင်တယ်ဆိုရင်လည်းကိစ္စမရှိဘူးလေအဲ့ဒါတော့ပုံပြီးမြင်တာပေါ့နော်စောနာဟိုဘက်ထက်ချိတ်လိုက်ရင်တော့ဒါပေမဲ့ကိုကအရင်ကြီးကိုကန်ကောင်းတဲ့သဘောကောင်းတဲ့ professor နဲ့လည်းတွေ့ရဆိုရင်တော့ professor ကို request လုပ်ပြီးတော့သူနာကနေ reference တောင်းပြီးတော့ကိုရဲ့ research plan လေးကို check လုပ်ပြီးတော့ပြင်ပေးပါအောင်ပေါ့အကြံဉာဏ်လေးပေးပါအောင်လို့လုပ်လို့ရတယ်ဒါပေမဲ့ဆနာပြောလို့ရောเนาะအလုံးများတဲ့ professor ဆိုရင်เนาะအချိန်တခုတော့ကြာနိုင်တယ်နောက်တော့ဟို difficult step လာပြီတခုရှိသေးတာတကယ်လို့များဟို professor ရတယ်ပေါ့เนาะ professor ကြီးကနေ subject တွေပါရတယ်သူကနောက်တစ်ဆင့်ရှိသေးတယ်ထင်တယ်เนาะ interview ဖြေရသေးတယ်ထင်တယ်ဟုတ် interview အဲ့လိုဘယ်လိုပြောကိုဝင်မဲ့ကြောင်းနေပြီ interview ရှိပြီးတဲ့ဟာတခုရှိသေးတယ်အဲ့ professor ကြီးကနေ sorry professor ကြီးကနေကြာတော့ပြီလို့ရှိတယ်ဆိုတော့နောက်တစ်အခြားတော့အဲ့ရမလေးဟုတ် university recommendation ထင်တယ်အဲ့ရဟုတ်တယ်ဟုတ်တယ် university recommendation ကိုကိုရှာရတဲ့ professor ကြီးကဟုတ်ကိုကရထားပြီးဆိုအခြားတော့ professor တွေနဲ့ကို interview လာပြီးဖြေရတယ်ပြောတယ်ဟုတ်တယ်ဟုတ်တယ်အဲသူတို့ဘယ်လိုပြောလဲ scholarship ပေးဖို့ဘုတ်အဖွဲ့လို့ပြောရမလားဟုတ်တယ်ဟုတ်တယ်သူတို့တက်ကတူကနေအဲ့လိုလောက်ထားရဲ့ဟာအဲ့ဒါတော့ဒီ university recommendation ကကြတော့ရှောက်လို့ရကိုရှောက်မဲ့ university ပေါ်မူတည်ပြီး rules တွေကထက်ကွဲသေးတယ်ဟုတ်ဆိုဒီအမားတို့ဒီတောဟခု University ကိုမမအမားတို့ဒီ engineer ပေါ့နော် graduate school of engineering အောက်မှာမမအမားတို့ဒီဘယ်လိုပြောရမလဲတခြားပေါ့နော်တချို့ဟို division ပေါ့နော်လေးခုလောက်က written exam plus interview အောက်မှာဒါသူတို့ကဒီ university recommendation ရှောက်ဖို့အတွက် professor က recommendation letter ရေးပေးမှာတချို့ graduate school တွေတို့တချို့ဒါထားပါတော့ school အမဆို mechanical engineering ဆိုတော့တေးကြပေါ့ဒီ entrance exam written entrance exam plus interview အောင်အောင်တချို့မဟုတ်ဘူးဟိုတခြားပေါ့နော် civil ဘာညာပေါ့နော်အဲ့လိုဟာတွေကကျတော့တေးကြပေါ့တို့က written exam မရှိဘူးရဲ့အဲ့လိုဆိုရင်ကျတို့က interview နဲ့ပြီးနိုင်တယ်ပေါ့နော်အဲ့ရနေမှမှတစင်းတို့ကဆောနာပြောတို့ဘုတ်အဖွဲ့နဲ့ထိုင်ပြီးကိုယ် view ဘုံမှာ view ပြီးတော့မှတို့ကပေးတင်မပေးတင်ကျောင်းသားတွေအများကြီးတယ်မှမှရွေးချယ်မှာအဲ့ဒါကြတော့ university recommendation ပေါ့နော်
embassy อ่ะจ้ะแล้วอะไรไม่ใช่တော့อู embassy step ปี้ပြီးတော့ accepted letter တောင်းတောင်းပြီးတော့နိုင်ငံကိုပြန်ပြီးတော့ submit လုပ်ပြီးဆိုတာ ਨੇ ကိုယ့်ရဲ့အပိုင်းอ่ะပြီးသွားပြီဒါကို scholarship ရလားမရလားဆိုတော့ထိုင်ပြီးဆောင်အောင်မယ်ဟုတ်ဟုတ်โอเคครับကျေးဇူးပါเช้าดูมีผู้ชี้เตือนดีมีมาpersonal เนี่ยประเดี๋ยวบอกว่าญี่ปุ่นมาอะไรตัวเราอะไร homesick ผิดอะไรอะไรหูบลูสตรักเกอร์ลูกเลยบอกอะไรอยู่ได้จ้าเราเลยบลูบอกมาเลยhomesick ติล่ะตัวอาม่าด่าหลุบหมูติเหมือนกันเนาะอาม่าจ้ะတော့လေဟိုเซ่แล้วออมบีเลยอ่ะได้ကိုယ့်ရဲ့မြို့မှာမနေပဲเนี่ยတခြားမြို့သွားပြီးတော့จองတက်ခဲ့ရတဲ့သူဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီကရီယာတိုင်အိမ်ကိုခွဲလာရတဲ့သူဖြစ်တယ်နောက်ပိုင်းလဲအဲတခြားပေါ့เนาะจองมาလဲကိုယ့် undergraduate life မှာလဲကိုယ့်တယောက်เทပဲများသွားပြီး struggle လုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဒါအကြီးတော့အိမ်ကိုလွမ်းနေတာမျိုးတော့မရှိဘူးပေါ့เนาะအစားတော့ကတော့လွမ်းတာပေါ့နော်တေချာပါမြန်မာအစားစားကကြတော့ဒါတိုကျိုတို့ကတော့ပဲမှာနေတယ်အမျိုးကြီးပြည်တွေမှာနေတယ်ဆိုရင်တော့ဒါတေချာပေါ့မြန်မာအစားတောက်ဆိုင်တွေများတယ်မြန်မာပစ္စည်းတွေဝယ်လို့ရတာများတယ်ပေါ့နော်ဒါပေမဲ့တကယ်လို့ကနေဘက်ရောက်သွားပြီပေါ့နော်အဲ့ဒီဟာတွေဆိုရင်တော့တစ်ချက်ပေါ့နော်ဒီပြန်မှားရတာတော့ကတော့အခက်ခဲရှိတယ်ပေါ့နော်ပြီးတော့ကြတော့တေချာပေါ့ကတော့အိမ်ကိုအိမ်ကနေအခုမှစခွဲမှုတဲ့သူတွေဆိုရင်တော့တေချာပေါ့လွမ်းမှာတေချာတယ်ဘာလို့လဲဆိုဒီမှာကကြတော့မတူနိုင်ဘူးပေါ့နော်ဆောနာပြောလို့ကိုယ့်ရဲ့ကန်ဆန်လိုက်တာပေါ့နော်ကိုကတော့ဒီအဲ lab ကိုသဘောကျတယ်ဒီ professor ကိုသဘောကျလို့ရွေးလိုက်ပေမဲ့ကိုယ့်ရဲ့ lab ကတငယ်ချင်းတွေရဲ့ type တွေဘလို့ရှိနေတယ်သူတို့ရဲ့ environment တွေပေါ့မူတည်ပြီးတော့ကိုယ့်ရဲ့အဲပျော်ရွှင်မှုနဲ့ကိုယ့်ရဲ့ lonely ဖြစ်မှုမဖြစ်မှုကလည်းဆိုင်နေသေးရဆိုတော့ပေါ့နော်ဒါပေမဲ့ teacher ဘောက်ကတော့ဘလို့ပဲနေနေအဲ international တငယ်ချင်းတွေကတော့တွေ့လာမှဖြစ်နေတဲ့အတွက်ကြောင့်မလို့တော့ပျော်ရမယ့်ဟာတွေများလာရပေါ့နော်တစ်ခါတလေဆိုရင်ဒီအိမ်တော့မပြောင်းပြီးတော့တခါတလေဟိုလွမ်းချိန်တော့မရှိပါဘူးပြပါလို့ဆိုတော့ရှောက်လေတာရေပြီးတော့ကျတော့ဒီကိုယ့်ရဲ့ research နဲ့ပတ်သက်ပြီးတော့ရုံးကန်နေရတဲ့အချိန်တွေကများနေတဲ့အတွက်ကြောင့်ပေါ့နော်အိမ်ကိုလွမ်းနေဆိုလဲဒါညပိုင်းပြန်ရောက်လို့ဖုန်းပြောပြတာတို့ဘာလို့လောက်မှလွမ်းတာပေါ့နော်ကျန်တဲ့ဟာကတော့ဒီတနေ့ကုန်ကိုယ့်ရဲ့ဒီ score ဘယ်လိုပြောမလဲကိုယ့်ရဲ့လာရဲ့ရည်ရွယ်ချက်ကဒီမှာ study လုပ်ဖို့နဲ့ enjoy လုပ်ဖို့ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဟာကိုရုံးကန်နေရတဲ့တင်ကိုဒါအဆင်ပြေမယ်ထင်ပါတယ်อ่าอ่ะมาอะไร research proposal จ้ะแล้วอะไรโหเปลี่ยนสินแก่เลยป่ะอืมอ่ะมาจ้ะไอ้ research proposal จ้ะดิตะชั่วจ้ะแล้ว fee ปล้องไล่ตาชื่ออ่ะป่ะเนาะกูเนี่ย undergraduate ก็ลงเข้าได้หาเนี่ยดิ master ตัวหมอ PhD ป่ะเนาะดิ research student อันนี้เนี่ยดิ mass scholarship ကိုရှောက်မဲ့အခါမှာ fee ပြောင်းပြီးတော့มา research plan ရေးရဲ့သူတွေလည်းရှိရယ်ပေါ့ဒါပေမဲ့အမကจ้ะတော့ဒီကိုเนี่ย undergraduate ကနေပြီးတော့ရထားတဲ့ဟာเนี่ยဆက်ဆက်ပြီးတော့มาဒီ research plan ကိုကိုယ့်ရဲ့ senior နဲ့ပေါ့နော်senior တွေရဲ့ကိုယ့်ရဲ့အကြောင်းကဒီဆရာဆရာမတွေနဲ့တိုင်ပင်ပဲပေါ့နော်အကြံဉာဏ်လေးပါလေးရယူပြီးတော့မှဒါသူတို့နဲ့အတူတူရေးခဲ့တာပေါ့နော်ရေးပြီးတော့မှဒါဒီကိုလျှောက်ချင်တဲ့ဒီဂျပန်အကြောင်းက supervisor ကို submit လုပ်ပြီးတော့မှဒါသူကကိုယ်လက်ခံနိုင်တယ်လို့ပြောတာနဲ့အမကဒီ scholarship ကိုစရှောက်တာပေါ့နော်ဒါအမကပြောမယ်ဆိုရင်တန်ယုံအောင်သေးပဲနဲ့ကြိုတင်ရှာထားတာပေါ့နော် professor ကိုအဲအဲ့လိုမျိုးချိန်ပြီးတော့လုပ်ခဲ့တာဆောနာအမအကြံပေးတယ်လို့ပဲကိုယ့်ရဲ့နိုင်ငံက supervisor တွေ senior ရဲ့နဲ့တိုင်ပင်ပြီးတော့မှ research plan ကိုပြင်တာတော့အကောင်းဆုံးပေါ့နော်ဟုတ်ဆောနာဒီအမဒီ slide ထဲမှာပြသွားရတဲ့မှာဒီနိုင်ငံခြားတယောက်ဆိုတာလေဒီ scholarship နဲ့ပတ်သက်ပြီးတော့အကျယ်တဝင်းအရှင်းပြရဲဆိုတော့သူ့ရဲ့ website ကနေကြည့်မယ်ဆိုရင်လည်းသူက research plan ဒီ scholarship ရှောက်ရင် research plan ရေးဘလို့ tips လေးထည့်တင်နေဆိုတာလေးလေပေးထားတဲ့အတွက်ကြောင့်မလို့ကိုကလည်းဒါအဲ့ tips လေးပေါ့မူတည်ပြီးတော့ကိုသွားချင်တဲ့ဒီ fee နဲ့ပတ်သက်ပြီးတော့ plan ကောင်းကောင်းလေးရေးနိုင်မယ်လို့ထင်တယ်ပေါ့နော်သူကဆောင်ရွက်ဆောင်ရွက်လေးတွေရောရေးထားပေးရဖြစ်တဲ့အတွက်ကြောင့်အဲ့ဒါလေးလည်း check လုပ်သိချင်တယ်
อามานี่เนี่ยว่าจะใช้หรือ personal หรือ experience ที่แชร์จะนำอยู่ไปให้ชาวเมืองหรือ do's and don'ts ด้วยหรือที่มีแชร์จะนำชีวิตทำดีมั้งดี scholarship ก็ชอบพูดด้วยสิเนาะยังต้องรอดี well prepared เนาะไอ้อะเราเต้นเราเต้นนะสนามมาเปิดแต่ไอ้ tips เลยบ่เนาะส่ง over all slide รู้บ่เนาะ slide เราพิมพ์เลยมั้งเนาะอยากไปไหมดีมาเปิดท่าตลอดเลยติชาดี scholarship มาเปิดแต่เปิดไปเรื่อยๆทั้งปะปีรอจารอดีไปแทยามะไปดิสคอลาร์ชิปชอบเองบลูด็อกิวเมนต์นี่ตีนยามะปะเนาะอัตแทชลงไปยามะไอ้ห่าเลียวติชากูอ่ะติ๊กเลียเนี่ยนกนกสาวไปเพียบๆตะคู่กูปะเนาะกูแมเนเจอร์ห่าเลียมาเพียบๆตะสินจิ้นเปลี่ยนตัวมาพี่รอจ้าเรซาร์ชแพลนกองๆยีเมเอ็กซัมควอชั่นเลียดิโอที่อายเลี้ยงทําเลยส่วนเนาะติชาบอกดิสคอลาร์ชิปยาနိုင်เนี่ยมาพี่รออดิกอเยจีตรงมาတော့รีเทมเอ็กซัมเนี่ยเพียมาเพียงเนี่ยด้วยจังบลูอังกฤษสาเลียวเลยจูพี่รอเปลี่ยนท่าสิจิมาเลยปะเนาะด่าတော့กูอ่ะดิสคอลาร์ชิปโหยาอีส่วนเนี่ยဘာကတော့ English program နဲ့လာဖြစ်တဲ့အတွက်ကြောင့်ဒီရောက်ရင်လေဂျပန်စာတက်စာရင်တော့အင်္ဂလိပ်စာပြောရမှာရည်များတာ哦အဲ့အတွက်ကြောင့်မလို့ဒါလိုလာမှာဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒါလေးတော့တရားကျိုးပြီးပြင်ဆင်နေတာပေါ့နော်တခြားဒီကိုရောက်ခါကျမှဒီမှာ live ဘယ်လိုရှိမလဲဘာညာကနောက်မှာပေါ့နော်ဘာလို့ဆိုတော့တရားပုတ်ဒီကိုရောက်လာရင် enjoy ဖြစ်မှာပဲဆိုတဲ့အတွက်ကြောင့်မလို့အဓိကတော့ဒီ scholarship ရောက်ချင်တဲ့တရားတဲ့ပေါ့ဒီ scholarship ကိုရချင်နေဆိုရင်တော့ဒီဟာလေးတွေကိုကြိုးပြီးတော့လောက်ထားစေချင်တယ်ပေါ့နော်ตะชาเมโบเมกอเนเนี่ยชื่อเตยามันเตยอีชิมาพักกาอลูเดแทบยอแชร์ไปชินาบาเนี่ยชื่อเตยามันเตยมาสนาไลฟ์อาจารย์เลยเปล่าพี่ตอนนี้พี่เอาบลูทิปส์เลยดิပြပယ်လုတ်ချင်တာလဲလဲပြောပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မို့အမဘက်ကတော့ထပ်ပြီးတော့မရှိတော့ဘူးပေါ့နော်တကယ်လို့ဒါမှအခုဟိုတခြားပေါ့နော်ဟိုခုကြည်နေရဲ့ဒီမှာဝင်ပြီးတော့နားထောင်နေတယ်ပေါ့နော်အကြောင်းအကြောင်းသားတွေလဲအဲထပ်ပြီးသိချင်တာရှိတယ်အခုတော့ question ရှာမရသေးဘူးနောက်မှသိချင်တာဆိုရင်လဲဒီအမရဲ့ contact contact အနေနဲ့တစ်ဆက်မေးလို့ရပါပဲပေါ့နော်ก็สวยปัญหามีก็เนี่ยแหละว่าไม่รู้กังกังไว้สรอกดิเฮาอะไรก็สิ่งดีอะไรโอเคไปจ้านี่เนาะเออฮัลโหลจ้าใหญ่ไม่จ้าเนาะโอเคไปซะแล้วอ๋อมีเสียเราไม่ชื่อเราบ่เนาะสมมุติเอาที่สิอ๋อมาบ่เนาะสมมุติดีโอลาไปแล้วบ่เนาะแชร์ริงมาลงไปได้ด้วยโหตลอดเนี่ยแหละติดตาอยู่ป่ะเนาะเออดีอย่างนี้ก็เราจะ YouTube ก็เปลี่ยนไปแล้วเปลี่ยนไปเลยป่ะเนาะแล้วแล้วโหติดสินะตัวนี้ชินเปลี่ยนไปแล้วจีได้อย่างป่ะเนาะพี่รู้สิ Facebook ของเรา private ป่ะเนาะ private community group มาเลยดีอย่างนี้ก็เปลี่ยนไปแล้วแชร์ริงเปลี่ยนลงไปเลยป่ะเนาะหอบต่อไปที่คลีนี่แหละปูไปแล้วโหติดสินะคาชินวนไปแล้วจีมีได้อย่างป่ะเนาะหอบสรุปเจตสุดท้ายที่มาเลยป่ะเนาะหอบจริงๆนะแชร์ริงลงไปได้อ่ะป่ะเนาะหอบแล้วแล้วติดสินะชินอีเมลดอลลาร์กอง Facebook ดอลลาร์กองป่ะเนาะเสร็จပြီးတော့มีป่ะป่ะเนาะหอบมาเลยเจอตัวใหม่เฉยใจนะครับจริงๆเนี่ยตัวใหม่เอฟโลแชร์ไปไว้แต่จ้ะครับแต่ว่ามาเลยกี้ใส่ไปครับกูไม่ได้เลยกี้ใส่ป่ะใช่ตัวใหม่มาเอ๊ะจริงๆตัวใหม่ยอมเลยเออถ้าไหลมาเนาะมาบ๊ายบายมา